Bueno, no me da la doble, la grovia, tenanza ya más. No more than the Bhagavad Arahato Namah Namodanda Namodanda Bhagavato Arahato Namah Namodanda Namodanda Bhagavato Arahato Namah Namodanda. ဒီလိုမနေ့ကဒီဥရေပြအခမ်းပါပေါ့နော်ဥရေပြညနေစီလေကိုဒီနေ့သွားတာကမကမကညနေနာဥဒ္ဓတိဆက်ကပါလိအဲ့ဒီမှာကျွန်တော်မနေ့ကပြောခဲ့တာကအဲ့ဒီမှာသူကညံနှမျိုးရှိတယ်ဥပဒနာညံရှိတယ်ကသမန္တနာညံသမန္တနာညံကိုကျွန်တော်ခွဲထုတ်လိုက်တဲ့အခါမှာသူကရှင်းပိုင်းတွေကိုသမန္တနာညံနဲ့ရှုတယ်နောက်ပိုင်းလေးကိုဒီခန္ဓာ၅ပါးရဲ့ယုတ်တိယဏ္ဍရားတွေကိုသူကဥဒ္ဒယပယဉာဏ်နဲ့ရှုတာပေါ့နော်ရူပခန္ဓာမှာကရူပခန္ဓာရဲ့ဒီဖြစ်ကြောင်းကအကြောင်းတရားက၅ပါးခန္ဓာအကြောင်းတရားက၄ပါးခန္ဓာကတပါး၅ပါးထို့လိုပဲယက်ကြောင်းကိုရှုတဲ့အခါမှာလည်းပဲဒီပစ္စယအနေနဲ့ရှုမယ်ဆိုရင်၅ပါးခန္ဓာအနေနဲ့ရှုပစ္စယအနေနဲ့ရှုမယ်ဆိုရင်၃ပါးခန္ဓာအနေနဲ့ရှုမယ်ဆိုရင်ပစ္စယအနေနဲ့ရှုမယ်ဆိုရင်၄ပါးခန္ဓာအနေနဲ့ရှိမှဆိုရင်တပါဒါဆိုရင်၅ပါဒါဆိုရင်ရူပခန္ဓာရဲ့အဖြစ်ကိုရှုတဲ့အခါမှာလည်းပဲ၅မျိုးရူပခန္ဓာရဲ့အပြည့်ကိုရှုတဲ့အခါမှာလည်းပဲ၅မျိုးပေါင်းလိုက်မယ်ဆိုရင်အလိုပေါင်း10မျိုးဒီနော်တို့တူပဲဒုတိယဖြစ်တဲ့ဝေဒနာခန္ဓာဝေဒနာခန္ဓာကိုရှုတဲ့အခါမှာလည်းပဲဥစလို့ဝေဒနာခန္ဓာရဲ့အဖြစ်အကြောင်းတရားကိုရှုတဲ့အခါမှာလည်းလည်းပဲ၅မျိုးအပြည့်ကိုရှုတဲ့အခါမှာ၅မျိုးဒါဆိုရင်ဝေဒနာခန္ဓာကိုရှုတဲ့အခါမှာလည်းပဲ10မျိုးသင်္ညာခန္ဓာကိုရှုတဲ့အခါမှာလည်းပဲအဖြစ်က၅မျိုးအပြက်က၅မျိုးတို့လည်းပဲ10မျိုးသင်္ခါရခန္ဓာကိုရှုတဲ့အခါမှာလည်းပဲအဖြစ်က၅မျိုးအပြက်က၅မျိုးတို့လည်း10မျိုးသင်္ခါရခန္ဓာကိုရှုတဲ့အခါမှာလည်းပဲတို့နည်းတို့ဒီပါပဲအဖြစ်က၅မျိုးပြတ်တာကိုရှုတာက၅မျိုးပေါင်း10မျိုးနောက်တစ်ခုစနောဝိညာဏခန္ဓာကိုရှုတဲ့အခါမှာလည်းပဲအဖြစ်ကဖြစ်တာကိုရှုတာက၅မျိုးပြတ်တာကိုရှုတာက၅မျိုးပေါင်းလိုက်မယ်ဆိုရင်10မျိုးအလုံးစုံခန္ဓာ၅ပါးဆိုတော့ဒါဆိုရင်ဒီခန္ဓာ၅ပါးရဲ့အဖြစ်အပျက်ကိုရှုတော့အလုံးပေါင်းဥဒ္ဒယဉာဏ်နဲ့ရှုမယ်ဆိုအလုံးပေါင်း50ဖြစ်သွားတာပေါ့နော်အဲ့လိုတဲ့ခန္ဓာဒီဥဒ္ဒယပယဉာဏ်နဲ့ခန္ဓာ၅ပါးရဲ့အဖြစ်အပျက်ကိုပဲဉာဏ်များများစွာရှုမှတ်နေတဲ့ယောဂီသူတော်စင်ရဲ့အတန်တန်မှာပေါ့နော်ဘုပ္ပတနာစိတ်ရဲ့ဆွမ်းအင်တတိကြောင့်အဲ့တော့ဒီယောဂီသူတော်စင်ကဥစဉ်ဒီသမထကျင့်စဉ်မှာအာနာပါနကိုအခြေခံလိုက်တယ်အာနာပါနကိုအခြေခံတဲ့ကောင်ဥစဉ်တို့ရောဘက်ကသမာဓိတွေရတာသမာဓိစိတ်တွေတည်ကျလာပြီဆိုအဲ့ဒီမှာကျွန်တော်ဘက်ကဒီဒီလောကဒုတိယလောရှိပြီးသားပေါ့လေနောက်တစ်ခုကစိတ်တွေကအဲ့ဒီမှာအာနာပါနအပေါ်မှာစိတ်ကငြိမ်းနေပြီဆိုရင်အဲ့မှာကျွန်တော်တွေကဥပဇ္ဇတသမာဓိအပ္ပန္နသမာဓိဆံရလိုက်အပ္ပန္နသဖြစ်တယ်နောက်တစ်ခုဒီအာနာပါနကိုရှုနေရဒီယောဂီသူတော်စင်ကဘာဖြစ်လာလဲဆိုတော့ဒီဒါကယုတ်တရားဒါကဉာဏ်တရားယုတ်နယ်ကိုတသိလာတယ်ပြီးယုတ်တရားဉာဏ်တရားတွေရဘာကြောင့်ဒီယုတ်တရားကဖြစ်ရတာယုတ်တရားနန္ဒရာဖြစ်ခြင်းအကြောင်းလေးကသိတာအဲ့ဒါကိုပဲနမရူပပရိစ္ဆေဒာညာဒါအခုဆိုဒီမှာကျတော့နည်းနည်းလေးကြော်ခဲ့ပြီပေါ့နော်အဲ့တော့ဒါကိုရှုနေတဲ့အဲ့တော့ယောဂီသူတော်စင်ရဲ့ဒီညာထဲမှာသူ့ရဲ့စိတ်ကဒီမှာဖြတ်တန်းခဲ့တယ်ဟောစာကများခဲ့ပြီညာဆိုသူ့ရဲ့ဒီစိတ်ကငြိမ်သွားပြီနော်ဒီခန္ဓာ၅ပါးကိုသူက50 50ရှုတာလဲလာမလို့နော်ဝိပဿနာ10ပါးဝိရဏခန္ဓာအမှဆိုသူ့ရဲ့စိတ်ကလုံးဝကောငြိမ်ကြပါတယ်အဲ့ဒါကိုပဲဒီဘက်ကျတော့သူကအဲ့ဒါကိုပဲဒီမှာပါခေါ်လဲဆိုတော့ဝိပဿနာစိတ်ခေါ်တယ်ဝိပဿနာစိတ်ရဲ့အစွမ်းအားကဒီမှာအင်မတန်မအားကောင်းပါဘူး။အဲ့တော့ဝိပဿနာစိတ်ရဲ့အစွမ်းအားတတိကြောင့်ကျွန်တော်ဒီယောဂီတို့တစဉ်ခန္ဓာကိုယ်နဲ့ဘာလေးဖြစ်ပါလဲဆိုရင်နဲ့ဩဘာတာပေါ့နော်။ဩဘာတာဆိုတာကဘုဒ္ဓယပယဉာဏ်နဲ့ခန္ဓာ၅ပါးရဲ့အဖြစ်အပျက်ကိုဉာဏ်မှများစွာရှုမှတ်နေတဲ့ယောဂီတို့တစဉ်တန်တာမှာဝိပဿနာစိတ်နဲ့ရှင်ပြီးတော့ဖြစ်နေတဲ့ခန္ဓာကလည်းဒီခန္ဓာကိုယ်ကြီးကဝိပဿနာစိတ်နဲ့ဘာလဲဆိုရင်ရှင်ပြီးတော့ဖြစ်နေတယ်ဒါဆိုရင်အဲ့ဒီခန္ဓာဘာလို့ဖြစ်လာမလဲဆိုတော့ဝိပဿနာစိတ်နဲ့ရှင်တွဲဖြစ်နေတဲ့ခန္ဓာကိုယ်ကနေတဲ့အယောင်အလင်းလို့ဆိုတဲ့ကိုယောင်ကိုယ်ဝါတွေထွက်လာပြီ
ဝန္ဒနာစိတ်နဲ့ရှင်တွဲဖြစ်နေတဲ့ခန္ဓာကိုယ်ကနေထွက်လာတဲ့ကိုယ်ယောင်ကိုယ်ဝါတွေကိုပဲဘာခေါ်တာလဲဆိုတော့အောပါမလို့ခေါ်လိုက်တာ။ဘာဖြစ်တော်တော်စင်ရဲ့ဒီခန္ဓာကိုယ်ကဘာလဲ။ယောင်လေးနဲ့ထွက်လာ။ယောင်လေးနဲ့ခန္ဓာကိုယ်ကထွက်တာပေါ့။အဲ့ဒါကိုဩပါဒ။ဟုတ်ပြီနော်နောက်တစ်ခု။နောက်ကြီးတော့ဝိပဿနာစဉ်ရဲ့အတူတကွအဖြစ်ပေါ်လာတယ်။ဒီမှာဩပါဒဖြစ်ုံနဲ့ပြောမပြီးသေးဘူးနော်။နောက်ထပ်လာအောင်မယ်။အဲ့တော့ဒီကသူကဘာဝနာစိတ်ကအရင်အားကောင်းနေတာကိုအားကောင်းနေတော့ခန္ဓာကိုယ်ကလေဒီအယောင်လေးထွက်လာတယ်အဲ့တော့သူကဘာဖြစ်မလဲကျင်းနဲ့နှစ်သက်တာပေါ့နော်ခန္ဓာကိုယ်ကလေအယောင်ထွက်လာကျင်းသက်တာဒါကိုပဲနှောက်ဆက်လာတယ်နောက်ပြီးတော့ဥပ္ပန္နစိတ်နဲ့အတူတကွအဖြစ်ပေါ်လာတဲ့ကျင်းနဲ့နှစ်သက်ခြင်းပီတိတွေဖြစ်ပေါ်လာအဲ့ဒီပီတိကလည်းပဲ၅မျိုးရှိတယ်တဲ့နံပါတ်1ကအနည်းငယ်နှစ်သက်ခြင်းခုတ္တကပီတိနည်းနည်းလေးပဲနှစ်သက်တာခုတ္တကပီတိဆိုကြပါစို့ဦးဇင်းတို့လူတယောက်ကိုဘာလဲဆိုရင်ပစ္စည်းတစ်ခုပေးလိုက်တယ်ပစ္စည်းကသိမ့်မကောင်းလို့ဆိုရင်ပျော်လို့ပျော်တယ်မသိမ့်မပြေဘူးပေါ့နော်ဒါဆိုရင်ခုတ္တကပီတိခေါ်တာနော်အဲ့ဒါမှဒါကိုပဲအနည်းငယ်နှစ်သက်ခြင်းကိုခုတ္တကပီတိအများကြီးမပြောဘူးနည်းနည်းလေးပဲဒါကိုပဲခုတ္တကပီတိနောက်တစ်ခုကသက္ကနတာမြတ်နှစ်သက်ခြင်းအဲ့ဒါခဏိကပီတိခဏိကပီတိဆိုတာကခဏပဲနှစ်သက်တာခဏပဲပြောရှင်းမှုရတာဆိုကြပါစို့ဟိုဘိုက်စားနေတဲ့အချိန်မှာကိုကောင်းကောင်းလေးဆက်လိုက်ရပြီဆိုရင်ဒါဆိုရင်ကျင်တဲ့ဘိုက်စားဘက်ပြေးသွားပြီဆိုရင်အဲ့ဒါကြီးကျန်တဲ့နေတနာမရှိတော့ဘူးသူကစာနေတော့ခဏမှပဲသူကဗာလဲဆိုရင်စာနေတော့ကိတ္တခဏလေးမှသူကနှစ်သက်တာအဲ့ဒါကိုပဲအနိကပီတိခေါ်တယ်ကိတ္တခဏမြတ်နှစ်သက်တာကိုခဏကပီတိနောက်တစ်ခုကလေသမုဒ္ဒရာလှိုင်းတဘောကဲ့သို့တက်၍ပြတ်သောနှစ်သက်ခြင်းဦးဇင်းတို့ဒီပင်အဲ့ဒါကိုဗာလဲဆိုတော့ဩကန္တိကပီတိခေါ်တယ်သမုဒ္ဒရာလှိုင်းတဘောကဲ့သို့တက်၍ပြတ်သောနှစ်သက်ခြင်းကိုတော့ဩကန္တိကပီတိကိုခေါ်တယ်။ဦးဇင်းတို့ဒီပင်လေဘေးသွားတဲ့အခါမှာတော့တိတ္တထေချာလှန်တို့ပုတ်တဲ့အခါမှာလေလှိုင်းကတလုံးလာပြီဆိုရင်ဝုန်းနဲ့ပုတ်ချလိုက်တယ်။နောက်တလုံးကပြတ်သွားတယ်တက်မလာ။ဇက်တိုက်ဝုန်းဝုန်းရိုက်နေတာပေါ့။ဘာလဲဆိုတလုံးချင်းပဲတက်လာတယ်ဝုန်းငြိမ်သွားတယ်။နောက်ဆုံးထပ်လာတယ်ဝုန်း။အဲ့တော့ဒီလှိုင်းနှမုန်းလိုပဲဘာလဲဆိုရင်သူကပီတိကအမြဲတမ်းနှစ်သက်နေတာပေါ့။ဘာလဲဆိုရင်ခဏခဏလေးဝါးကျင်တတ်နေတယ်။ပြီးရင်ပျောက်သွားတာ။အဲ့ဒါကိုဘာလဲဆိုတော့တဲ့ဩကန်တိကပီတိလို့ခေါ်တယ်။နောက်တစ်ခုကကိုကောင်းကင်ကဲ့သို့လွင့်စင်တတ်သောပုပ်ပင်အပ္ပတ္တိအံသူကတော့ဘာလဲဆိုနည်းနည်းလေးကြာတာပေါ့နော်ကျွန်တော်တွေကကြုံမှုပါလေဆောင်းဝဲအောင်လာတဲ့အခါမှာလေဒီကိုလိုချင်တာတစ်ခုရပြီဆိုရင်သူကမြောက်ပြီးတော့တက်သွားတဲ့ဘောရှိတယ်ဟုတ်တယ်မလားဆိုကြပါစို့ဒီမှာလွတ်လွတ်လပ်ပုပ်ကလေးဆိုရင်နော်လကလေးကိုမှန်းတာလကလေးပို့ပြီးတော့ရလာပြီဆိုရင်သူကမြောက်ပြီးတော့နော်ဟုတ်တယ်မလားကျွန်တော်လည်းမြေကြီးမထစ်တော့ခံစားရတာဒီမှာလည်းပဲပုပ်ပင်ကပီတိခေါ်မှာပေါ့နော်ဘာလို့လဲဆိုကိုလိုချင်တဲ့အရာသူကကိုမန္တထပူပြီးရလာတဲ့အခါမှာဆိုရင်နော်အနာကိုလင်းထဲမှာမြောက်နေတယ်ခံစားနေရတယ်ထို့သူပဲတတရားထိုင်တဲ့ပုံကဒီမှာမှလည်းသူကမြောက်နေတာနော်ခံတယ်တကယ်တမ်းကတော့မြောက်တော့မဟုတ်ဘူးစိတ်ထဲမှာမြောက်တယ်လို့ထင်နေရတာပီတိရဲ့အစွမ်းကြောက်နော်ငါတရားပြောတယ်မဟုတ်လားပြောဟာတရားထိုင်တာအော်ဟောနေလွတ်နေတယ်လို့ပဲဆိုရင်ပီတိရဲ့အစွမ်းကြောက်သူကခန္ဓာကိုယ်ကအနေနဲ့ကြံ့ကျင်နေလွတ်နေတယ်လို့ထင်ရတာအဲ့ဒါကိုဩဘေကပီတိခေါ်တယ်နောက်တစ်ခုကခန္ဓာကိုယ်တစ်ခုလုံးသောအပြည့်နှည့်တည်တဲ့နှစ်သက်ခြင်းအဲ့ဒါကိုဖန္ဒပိဋိအာနာတို့ပြောပြနေမှာဖန္ဒပိဋိဂွန်းစီတိနေကြတဲ့ဆိုပြောလေသူကဂွန်းစီရှိတယ်ခင်ဗျာသူကဒီဝါကွန်းလေးတွေမှာလေဝါကွန်းလေးဆိုပုံမှန်ဆိုဝါကွန်းလေးတွေကပေါက်ပါနေတယ်ဒါမှဝါကွန်းလေးကစီတိနာလည်းပြန်တဲ့သူကဘာလဲဝါကွန်းအကုန်လုံးပါလဲဆိုရင်စီအကုန်လုံးရှွဲသွားတာဒါကိုပဲဖန္ဒပိဋိဂွန်းစီတိကဲ့သို့ဂွန်းကိုစီတိတဲ့အခါမှာဂွန်းမှာပါလဲဆိုရင်စီမထင်းတဲ့နေရာဘာမှမရှိအကုန်လုံးစီရပြန့်နှံ့သွားတာလိုပဲတဲ့သူတို့ပီတိဖြစ်ဖြစ်ဆိုရင်ဌာနတော်တစ်ခုလုံးမှာပြန့်နေပြီးတည်တာကိုပဲအရဏပီတိလို့ခေါ်တာအဲ့တော့ဌာနတော်တစ်ခုလုံးလုံးပြန့်နေပြီးနှစ်သက်ခြင်းဌာနပီတိဆိုပြီးပီတိကအမျိုးရှိပါတယ်တဲ့အဲ့တော့ဒါဆိုရင်ဒီယောဂီတို့တော်စင်ကဥပဒနာစေရဆွမ်းအင်တတိကြောင့်ဒါလည်းဆိုတော့ဒီသူတို့ရဲ့ခန္ဓာ၅ပါးယုတ်တရားနံတရားတွေကိုယုတ်တရားနံတရားတွေရဲ့အဖြစ်အပျက်ကိုပဲသူကရှုနေရင်နဲ့ဥပဒနာစေရဆွမ်းတတိကြောင့်ဗာပြတ်လာတဲ့ခန္ဓာကိုယ်ကနေကိုယ်ကြောင့်ကိုယ်ဝါးတွေထွက်လာသလိုပဲတဲ့ပီတိ၅မျိုးကိုလည်းအဲ့ဒီယောဂိတောတော်စင်ကရရှိခံစားလာရတယ်။ဟုတ်ပြီနော်။နောက်ပီတိပြီးတော့နောက်တစ်ခါဗာလေးဆက်ပြီးတော့ရအောင်မလဲဆိုရင်တဲ့ပီတိတွေရရှိခံစားပြီးတဲ့ခံစားပြီးတော့နောက်ထပ်ရရှိလာတာကတော့တဲ့ပတ္တိဖြစ်တယ်။အဲ့ဒီပတ္တိကလည်းပဲကိုယ်ပူလောင်ခြင်းကိုငြိမ့်စေတတ်တဲ့ကာယပတ္တိ။ခန္ဓာကိုယ်လေးနော်။ညံ့တယ်မဲ့သွားတဲ့ဘောတရားနော်စိတ်ရပူလောင်မှုကိုဉာဏ်ရည်စင်တတ်တဲ့စိတ်တပ္ပတ္တိဆိုပြီးနှစ်မျိုးရှိတယ်တဲ့အဲ့တော့ဒီအနေထားကိုရောက်ရှိနေတဲ့ယောဂီသူတော်စင်ပုဂ္ဂိုလ်ဟာပီတိတွေ
ရရှိခံစားမိတဲ့နောက်မှာထပ်ခံစားလိုက်ရတာကကိုယ်စိတ်နှစ်ပါပူလောင်ခြင်းကလည်းငြိမ်အေးမှုဆိုတဲ့ပဒ္ဒတိကိုထပ်ပြီးတော့ရရှိခံစားရပြန်တယ်ကောင်းတော့ပေါ့ဟုတ်တယ်မလားဘာပြောကောင်းတယ်ပေါ့နော်အဲ့ဒီမှာစပြီးတော့ယောဂတိလောဆယ်ဒီမှာသွားပြီးတော့တာယာကြတာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်၃မျိုးရှိသွားပြီနောက်တစ်မျိုးသွားကြစို့ပဒ္ဒတိကိုတဲ့ရရှိခံစားမိတဲ့ယောဂတိလောဆယ်ရဲ့အတန်တန်မှာအင်မတန်မှအကောင်မောင်းတဲ့ဖြစ်နေတဲ့လက်တင်တည်းလို့ခေါ်ဆိုရတဲ့ပိုင်ပိုင်နိုင်နိုင်တိတိကျကျဆုံးဖြတ်နိုင်စွမ်းရှိတဲ့အဓိမောက္ခတွေဖြစ်ပေါ်လာတယ်ဒီမောက္ခဆိုတာကမပြောတာလေကိုကစိတ်ထင်းရလေတရားထန်နေတယ်မှာငါဒါလို့မယ်လို့ဆိုရင်ဒီမှာပါလဲဆိုရင်ဒါလို့ကိုလွတ်မယ်လို့ခိုင်မာသွားတယ်ကောင်းလဲဆိုရင်ကောင်းတယ်မကောင်းလို့မကောင်းဆုံးဖြတ်ခိုင်မာအဲ့ဒါကဒီမှာပါလဲဆိုရင်ဒီမှာကအဓိမောက္ခဆိုလိုတာကတော့ဆုံးဖြတ်ချက်တွေမင်္ဂလာတဲ့သဘောကိုဆိုလိုတာပေါ့နော်အဲ့ကြောင့်ပါလဲဆိုရင်ချိုးကပြောတယ်မှာလားတရားထိုင်ရင်ညာကောင်းတယ်ညာကောင်းလာတယ်ပါလဲဆိုရင်ဆုံးဖြတ်ချက်တွေမှန်တယ်ဆိုတာဒါကိုပြောတာပေါ့တရားထိုင်တဲ့အခါမှာအစိတ်ကညိနေတာညိနေတဲ့အခါမှာဆန္ဒပြောခဲ့တယ်ပေါ့နော်ဒီမှာကဒီမောက္ခကြားလာတဲ့အခါမှာကိုလှုပ်လိုက်ပြီဆိုရင်ကိုချလိုက်တဲ့ဆုံးဖြတ်ချက်အများစုကအမှားနေတယ်အမှန်ကများတယ်သူခံမှန်းမင်းဆိုရယ်ပဲအဲ့ဒီဘုကခံမှန်းလာကအမှန်တွေများတယ်ဟောမှားလို့ဆိုဒါကိုပဲအဓိမောက္ခလို့ခေါ်တယ်အဲ့တော့အဲ့လာကိုဆုံးလို့ပြလာတယ်ဆိုတော့ဒီဘုကကအကြအမြင်ရတယ်ဖြစ်လာကြလာတယ်ဒါကလည်းမဟုတ်ဘူးအဓိမောက္ခရဲ့ဆန်အားပါနော်အကြအမြင်မဟုတ်ဘူးအဲ့ဒါဆိုရင်ဒီညံတွေကတအားဆင်ကျင်နေတာလေကျွန်တော်ရဲ့ဒီမကလေးစိတ်ကဆင်ကျင်ဒါပေမဲ့ဆင်ကျင်ပေမဲ့စိတ်ကကျွန်တော်တို့ကလောဘတွေကြောင့်စိတ်တွေအငြင်းနေရတာမောဟတွေကြောင့်စိတ်ကမဆင်ကျင်တော့တာမောဟတွေကြောင့်စိတ်တွေကမဆင်ကျင်တော့တာ။နောက်မန္တရတွေကြောင့်နောက်အိတ်တမစရိယတွေကြောင့်တုနဲ့တုပေါ်လေးကောင်းစားတာဒါတွေကအိတ်တမစရိယစိတ်ဒီစိတ်တွေကြောင့်ကျွန်တော်ရဲ့စိတ်ကညံ့နှံ့သွားတာ။အခုဒီခန္ဓာ၅ပါးရူပခန္ဓာဝိညာဉ်ခန္ဓာအဉ္ဇခန္ဓာဉာဏ်ခန္ဓာပဉ္စခန္ဓာခန္ဓာ၅ပါးရဲ့အဖြစ်အပျက်ကိုကြာကြာနာနာရှုနေတဲ့ယောဂိတောရှင်က90မို့အဲ့ဒါမဟုတ်ဘူး။အဲ့တော့ရှုနေလို့သူ့ရဲ့စိတ်ကဒေါသအနေနဲ့ပဲกินနေတယ်လောဘကလည်းกินနေတယ်မောဟကလည်းမာနကလည်းတူပေါ်တူစသည်ဖြင့်အိမ်မှာကกินနေတဲ့အချိန်မှာစိတ်ကတအားကိုဆင်ကျင်နေတယ်ဆင်ကျင်တော့ဒါလေးဖြစ်ပေါ်လာတာပဲလေဟုတ်တယ်မလားဦးဇင်းတို့ပြောတယ်မလားမြတ်စွာဘုရားရှင်ကဒီပဋ္ဌာန်းတရားကိုဆင်ကျင်တဲ့အခါမှာခန္ဓာကိုယ်ကလည်းကိုယ်ရောကိုယ်ပါ။ဘာကျွန်တော်တွေဖွက်လဲဆိုတာဒါအမှန်တရားပဲဒီမှာ။ဘုရားအစ်မို့ဒီမှာပါလဲဆိုဒီမှာကခန္ဓာ၅ပါးကိုရှုနေတဲ့ပါလဲဆိုခန္ဓာကိုယ်ကလည်းကိုယ်ရောဝင်ဖွက်တဲ့အစဉ်ဖြစ်နေတယ်။ပဋ္ဌာန်းတရားကိုဆင်ကျင်တဲ့အစဉ်မို့ပေးနော်။ဒါကိုဆိုလိုတာ။အဲ့ကြောင့်ဆိုလိုတာကတော့အဲ့လိုကျွန်တော်ရဲ့စိတ်တွေကလောဘအာယုံဒေါသအာယုံမောဟအမှန်မာနအဲ့ဒါတွေကဒီတရားတွေကကျင့်တဲ့စိတ်ကအစဉ်ကျင့်တာ။ဆင်ကျင်တဲ့အကောင်ပါလဲစိတ်ကညင်အဲ့မှာပါလဲဆိုရင်ကိုယ်ကအမှန်ကုန်ပဲကိုယ်ကသွားပြောတော့တာနော်သူပြောတာကအမှန်တည်းကြည့်ပြီအဲ့ဒါကိုချူပါပါလဲဆိုတော့အဲ့ဒီသဘောတရားကိုပဲအတိမောက္ခလို့ဆိုတာဖြစ်တယ်အကြအမြင်ရတာပုံပေါ်ပေါ့နော်စိတ်ရဲ့ဆွမ်းအားလို့နောက်အတိမောက္ခဖြစ်အတိမောက္ခတွေဖြစ်ပေါ်လာတဲ့ယောဂိတောရှင်ရဲ့တဏ္ဍာမှာတဲ့တမပဏ္ဏကိစ္စကိုပြီးစေနိုင်တဲ့ဆွမ်းအားတွေရှိနေတဲ့ဝိရိယတန်ဖိုးစဉ်လို့ခေါ်ဆိုရတဲ့ပက္ခာတရားတွေဖြစ်ပေါ်လာပြန်တယ်ဩဒီမောက္ခပြီးတော့ပက္ခာအဲ့တော့ဒီပက္ခာရဲ့သဘောတရားကသူကဒီကတော့သူ့ရဲ့တင်ကောတော့ဝိရိယပါပဲเนาะဝိရိယတန်ဖို့စဉ်ပုစဉ်ခုနကဝိရိယတန်ဖို့စဉ်အဲ့တော့ဝိရိယရဲ့ဆွမ်းအားကပါတယ်ဒီမှာသမဗဒ္ဒံကိစ္စဆိုတာမိမရှိတယ်ကိုယ်တဏ္ဍာမဖြစ်သေးတဲ့အာဟုတုတရားတွေကိုမဖြစ်အောင်ဖိန်းထားတာဟောဒီနေ့ကိုကဆိုကြပါစို့ဆင်းလို့ဆင်းဒီနေ့เนาะဒီနေ့ကမနမောနိယညအချင်းတွေပါတယ်ဆိုငါတက်နေဆိုငါလောဘမဖြစ်အောင်ထိန်းထားမယ်တက်နေဆိုငါစစ်ဆိုးတာဒီလိုပါလေကိုမကောင်းကြောင်းပြောတာငါမပြောငါမပြောမပြောငါထိန်းထားမယ်လို့เนาะဒါကောပဲထိန်းထားတယ်ဆိုတာရှိတယ်နောက်တစ်ခုကကိုယ်တဏ္ဍာမှာဖြစ်ပြီးသားအာဟုတုတွေကိုပါလဲသူကပါလဲဆိုရင်တော့ထပ်မဖြစ်အောင်ထိန်းထားတာဒီနေ့ကတော့ထားရင်ဒီနေ့ကပါလဲကျွန်တော်ကသူတို့ရဲ့မကောင်းကြောင်းလောဘဒေါသဖြစ်ခဲ့ပြီနောက်နေ့ငါမဖြစ်အောင်ငါထိန်းထားမယ်သူတို့ပြောတာအဲ့တော့ကိုယ်တဏ္ဍာမှာမဖြစ်တဲ့အာဟုတုတွေကိုမဖြစ်အောင်ထိန်းထားတယ်ဖြစ်ပေါ်ပြီးသားအာဟုတုတရားတွေကိုပါလဲဆိုရင်နောက်တစ်ခါမဖြစ်ပေါ်အောင်နောက်တစ်ခုကဒီကုသိုလ်ပါနော်ကုသိုလ်ဆိုတယ်ကုသဏ္ဍာန်မှာမဖြစ်ပေါ်သေးတဲ့ကုသိုလ်တွေကဖြစ်ပေါ်အောင်ပြောတယ်ဒါပါလဲဆိုရင်သူကစူးစမ်းအားထုတ်တာကြပါစို့ဒီနေ့ငါမနက်ခင်းကအကုန်လုံးပေါ်လိုက်လို့ဆိုရင်ဒီနေ့ငါအကုန်လုံးရောက်အောင်ပေါ်လိုက်မယ်အကုန်လုံးရောက်အောင်ပေါ်လိုက်တာသူပြောတာကုသဏ္ဍာန်မှာပေါ်မယ်ဆိုရင်ကုသိုလ်လုပ်မယ်ဆိုရင်ကုသဏ္ဍာန်မှာမဖြစ်သေးတဲ့ကုသိုလ်တွေကသူကဖြစ်ပေါ်လောက်အောင်သူကလှုပ်ဆောင်နေတဲ့ဆွမ်းအားရှိတယ်နောက်တစ်ခုဖြစ်ပေါ်ပြီးသားကုသိုလ်တွေကိုလည်းသူကပါလဲဆိုတော့တဲ့အားကောင်းလောက်အောင်လုပ်ပေးတာဒီနေ့ငါအကုန်လုံးကောက်ပွားလဲဆိုရင်ဒါဆိုရင်နောက်ရက်ကျငါအကုန်လုံးကိုနှောက်ပွားမယ်
ဒီနေ့မေတ္တာငါးတစ်ခါပို့လဲဆိုရင်တော့ညာငါမေတ္တာကုဏ္ဏခါပို့မယ်ဆိုလိုတာပေါ့နော်ဒေါင်းဒေါင်းသောဆိုလိုတာပေါ့နော်ဟိုကဒေတာဆိုကြပါစို့မိဘတွေကိုထောက်မှတ်နေဆိုငါဒေတာနောက်ထောက်မှတ်နေဆိုနောက်လာကြရင်ငါဒေတာပို့ပြီးရောထောက်မှတ်လာရင်ငါစူးစမ်းမယ်တဖြည်းတဖြည်းနဲ့ကုသိုလ်ကိုများများသွားတာဒါနကိုလည်းပဲများလို့ရတယ်သီလကိုလည်းပဲများလို့ရတယ်အာဒီတစ်ပတ်တော့ငါက10မသီလငါမသီလငါလုံးဝထိနေတယ်နောက်တစ်ပတ်ဆိုတော့ငါ10မသီလငါပြောင်းထိနေဟုတ်နည်းနည်းမြတ်သွားနောက်တစ်ပတ်ဆိုတော့ငါကဘုရားတရားငါလုံးထိမ့်မယ်နောက်တစ်ပတ်ဆိုရင်ငါကဘာလဲဆိုမေတ္တာပါပဲလဲဆိုပြီးရင်ငါကသီလထိနေငါကုန်တော့ငါပွားမယ်ဟောပြီးပြီနဲ့အဲ့လိုသီလကိုဘာလဲဆိုကိုယ့်ရဲ့ကုသိုလ်ကိုတစ်ခါပွားအောင်လုပ်နိုင်တဲ့စာအရှိတယ်အဲ့ဒါကိုပဲဒီမှာပါကတော့ဝိရိယတန်ဖိုးစံပေါ့နော်အဲ့တော့လေအဲ့ဒီအဒီမောင်းခတွေဖြစ်ပေါ်လာတဲ့ယောဂိတို့တော်စင်တန်တမှာတမပ္ပန္နကိစ္စကိုပြီးစင်နိုင်တဲ့ဆော့ဖတ်တွေရှိနေတဲ့ဝိရိယတန်ဖိုးစံကိုခေါ်တဲ့ပက္ခအတရားတွေဖြစ်ပေါ်လာတယ်သူကကုသိုလ်ဆောင်လည်းပဲဒီဇိုင်းမှာလုပ်နိုင်တာเนาะလုပ်နိုင်တာလေเนาะပြီးရင်ကုသိုလ်လည်းပဲအကောင်းအောင်လုပ်နိုင်တာလေအကုသနာမှာသူကပြောကြတယ်ဟာငါအရင်ကငါဒေါသမကြီးတော့ဘူးဒေါသမကြီးတော့ဆိုဒေါသမကြီးအောင်ကထိနေတဲ့ဆွမ်းအားရှိလာတာအဲ့ဒါကိုပက္ခလို့ခေါ်အရင်ကပါလဲဆိုရင်ကုသနာအရင်ကဆိုရင်ကိုကပြဿနာမကျွန်းတဲ့ joint တက်ပြစေဆိုးတယ်เนาะမြက်စေဆိုးတယ်မကျင်တဲ့ကိုမရတော့မဟုတ်တော့ဘူးတရားထိုင်ပုဂ္ဂိုလ်ကပြန်လာဒီပက္ခရဲ့ဆွမ်းအားတတိတဲ့သူကအရင်ကသူကစိတ်မတူတော့မြင်လာတယ်စိတ်ဆိုးခြင်းအပြစ်တွေမြင်လာတယ်ဘယ်လိုစိတ်မဆိုးတော့တာဆိုတော့ဒါပေါ့ဒါကပက္ခဟအဆွမ်းကြောင့်ဖြစ်ပေါ်လာတယ်အဲ့တော့ပက္ခတရားတွေဖြစ်ပေါ်နေတဲ့ယောဂီတို့တော်ဆင်းရဲတန်တန်ပါနောက်ပါဆက်ဖြစ်ပါတယ်အမတန်မှာမွန်မြတ်တဲ့ချမ်းသာခြင်းတို့ကိုဆိုရတဲ့ဒုက္ခတွေဖြစ်ပေါ်လာပြန်တယ်အဲ့တော့ဒီယောဂီတို့တော်ဆင်းကရှေ့မှာပြောပြတဲ့နမမန္တလေးပါဘုဒ္ဓနာမှာမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ထိန်းထားလိုက်တာဒီတော့ကစိတ်မဆိုးစိတ်မဆိုးအောင်ထိန်းထားလိုက်တာဆိုတော့အဲ့တော့စိတ်မဆိုးဆိုရင်စိတ်ဆိုးခြင်းကြောင့်စိတ်ကမလဲဆိုရင်ဒုက္ခဖြစ်ပေါ်လာတာလေအဲ့တော့စိတ်မစိတ်မဆိုးလို့ဆိုရင်ဒုက္ခမဖြစ်ဘူးဒုက္ခဖြစ်လာမှာပေါ့အဲ့တော့ကုသဏ္ဍာမှာအရင်တော့ကပြိပိတအာကုသတွေရှိတယ်အဲ့လားတွေကပဲနောက်မှမဖြစ်အောင်ကထိန်းတာအကုသနဲ့ကုသမြရလို့ပြောတော့ပယ်တာပေါ့နော်နောက်တစ်ခုကုသဏ္ဍာမှာမဖြစ်တဲ့ကုသတွေကိုဟိုကဖြစ်အောင်လုပ်လိုက်တယ်ဟောကုသဖြစ်ပြီဆိုရင်နောက်ကလာမှာကကုသရဲ့သဘောတရားကနောက်ကလာမှာကဒုက္ခလာမှာတဲ့ချမ်းသာခြင်းတွေ့အောင်ခံစားတော်မြင်ကုသနာမှာဖြစ်နေပြီသားရှိနေပြီသားကုသိုလ်တွေကိုများတဲ့များလောက်အောင်နော်စနစ်တကျနဲ့လုပ်သွားတယ်ဆိုရင်ဒါဆိုရင်ပြောကောင်းမယ်လေနောက်ကရလာမယ့်အကျိုးတရားကဘာလာမလဲဆိုရင်အင်မတန်မှမွန်မြတ်တဲ့ချမ်းသာခြင်းကိုခေါ်ဆိုရတဲ့ဒုက္ခတွေဖြစ်ပေါ်လာမြန်နေတဲ့အစတိုင်းသွားနေတာနော်နောက်ဒုက္ခတရားတွေဖြစ်ပေါ်နေတဲ့ယောဂီသူတော်စင်ရဲ့တန်ထံမှာတရားမင်းပြစ်လွတ်လိုက်တဲ့ဝိဉ္ဇဉ်နဲ့တူတဲ့ဝိဉ္ဇဉ်လက်နဲ့ဝိဉ္ဇဉ်လက်နဲ့ဆိုတာကသူကပြက်လိုက်ပြီဆိုရင်သူ့ကိုတားနေတဲ့အရာကမှမရှိဘူးနော်အကုန်လုံးကဘာလဲဆိုရင်အကုန်လုံးထိအကုန်လုံးကွဲတာပဲဒီကနေ့ဆိုရင်တော့ဘာလဲဆိုရင်နေကူညာလက်နဲ့ပြောလို့ရမှာပေါ့နော်ဖွဲ့ပြီးလက်နဲ့ခေါ်တော့အဲ့တော့ဒီယောဂီဒီအမနမမြတ်တဲ့ချမ်းသာခြင်းဆိုတဲ့ဒုက္ခတရားတွေဖြစ်ပေါ်တဲ့ယောဂီတော်တဲ့နန္ဒမှာနောက်တကသူအသိဉာဏ်ဒါအကောင်းလာတဲ့အခါမှာဖြစ်လာလဲဆိုတော့တရားမင်းပြုတ်လွတ်လိုက်တဲ့ဝရဇင်လက်နဲ့တူနေတဲ့သဘောရှိတဲ့ပေါ့နော်ယုတ်တရားနန္တရားတို့ရဲ့မမြဲမှုအနိစ္စသဘောဆင်းရဲမှုဒုက္ခသဘောမမြဲအလိုကျမှန်ဖြစ်သူ့သဘောဝါအတန်ဖြစ်နေ၍အစိုးမရမှုအနတ္တသဘောကိုကြာကြာနာနာရှင်းရှင်းလင်းလင်းရှုမြင်နိုင်တဲ့စွမ်းအားတွေရှိတဲ့ဉာဏ်ဟာဒါကတော့သိကြတယ်ဥစ္စာဆိုရင်ဒါဘယ်လောက်ကြည့်သိတာပေါ့ပေါ့ဆက်ဖက်ပြီးရောပြောနေရတာနေတာရှိတာတကယ်ကတော့ကိုယ်ကတည်းကကျင့်ကြံကြိုးကိုအားထုတ်လို့ရလာတဲ့ဉာဏ်ဘယ်နဲ့အဲ့ဒီဉာဏ်ကိုပါလဲဆိုဒီနေရာမှာဒီဒုက္ခနောက်မှာအဲ့ဒီဉာဏ်ကပေါ်လိုက်တယ်ဒုက္ခရဲ့နောက်မှာအဲ့ဒီဉာဏ်ကပေါ်လာတယ်အဲ့ဒီဉာဏ်ရဲ့ဆွမ်းအားကတဲ့တရားမင်းပြစ်လွတ်လိုက်တဲ့ဝိဇ္ဇာလက်နဲ့လိုပဲဒီယုတ်တရားနန္တရားတွေရဲ့အနိစ္စမမြဲမှုကိုကြာကြာနာနာသိလာတာဆင်းရဲမှုကိုကြာကြာနာနာသိလာတယ်အနတ္တသဘောကိုကြာကြာနာသိလာတယ်အဲ့ဒီသိလာတဲ့အမှန်နဲ့ဆိုရင်ဉာဏ်ကိုဉာဏ်ယောဂိတ္တောဆင်းအတ္တမှာပေါ်လာတယ်နော်နောက်တော့ကိုတဲ့ယုတ်တရားနန္တရားတို့ရဲ့အနိစ္စဒုက္ခအနတ္တသဘောကိုကြာကြာနာနာရှင်းရှင်းလင်းလင်းရှုမှတ်နိုင်တဲ့ဉာဏ်တွေဖြစ်ပေါ်နေတဲ့ယောဂိတ္တောဇေတ္တန္တမှာနောက်ပါဖြစ်လာပါတယ်။သတိပဋ္ဌာန်ဖြစ်၍ဖြစ်တော့ကြာမြင့်စွာသောအချိန်တွေကပြုလုပ်ခဲ့ဘူးတဲ့ကိစ္စတွေကိုအသေးစိတ်ကစလို့အကုန်လုံးပြန်ပြီးအောင်းမဲ့စဉ်ကြံတန်ဆွမ်းရှိတဲ့အာယုဏ်မှာကပ်၍တည်တက်တဲ့ဆွမ်းအားတွေရှိနေတဲ့သတိတွေဖြစ်ပေါ်လာပြန်တယ်။ဆိုလိုတာကတော့အဲ့ဒီဉာဏ်နဲ့တော့မှာပဲလေဆိုရင်တော့ကဉာဏ်ကောင်းမှတော့ကတတိယတော့မှတ်နေတဲ့စာဘုံကောင်းလာတာပေါ့။ तू ကကက်နေတာနော် तू ကအကုန်လုံး तू ကပဲလေဆိုရင်တွေ့ရပါလာလားနော်။ဉာဏ်မကောင်းလို့ဆိုရင်တတိယလည်းအကောင်းစရာအကြောင်းမရှိဘူး။ तू ကဉာဏ်နေကောင်းမှလို့တတိယလည်းပဲအကောင်းတာပေါ့ဟုတ်တယ်မလား။တတိယလည်းအကောင်းလာပြီ။
ောက်ဆိုတာပေါ့နော်နောက်လေတတိတွေအားကောင်းနေတဲ့ယောဂီတို့တို့ဆင်းရဲတန်တန်ပါဥပဒနာစိတ်နဲ့ဒီလိုကဖြစ်ပေါ်လာတဲ့ဥပေက္ခတန်ဖိုးစဉ်လို့ခေါ်ဆိုရတဲ့ယုတ်တရားယုံနာတာမှာသင်္ခါရတရားတွေအပေါ်မှာအလဲအလဲနှလုံးသွင်းခြင်းကစွမ်းဆောင်နေတဲ့ရှင်နေတဲ့တဒရာမေဇတုပိက္ခဒီယုတ်တရားနန္တရားတွေပေါ်မှာသင်္ခါရပဲလဲဆိုရင်ဟိုချိုးကပြောမှာပေါ်တယ်ဂျားခွာထိုင်တာဂျားခွာထိုင်တာပေါ်မှာအလဲအလဲလမ်းစဉ်ပဲကောင်းတာတွေ့လည်းပဲအလောက်ချင်းမဟုတ်ဘူးဆွမ်းတာတွေ့အလောက်ချင်းမဟုတ်ဘူးသူကဂျားမှာသူကရှင်နေတယ်အဲ့တော့စဉ်တော့သုံးတာကတော့အလုံးသိပြီးသားပါမေဇင်ပါပရိပရာဒီမှာလည်းပဲသူကဥပ္ပခဘောတရားကသူကတဂလာမေဇတုပေခယောနန္ဒမသင်္ခဏလေးရဲ့အပေါ်မှာအလေအလက်နှလုံးသွင်းခြင်းတာနော်ကောင်းကောင်းကောင်းတဲ့တားကောင်းတဲ့ဗတားကြီးကောင်းတဲ့ဆိုးတဲ့တားဆိုးတာမဟုတ်ဘူးအလေအလက်မှာရှိတယ်အဲ့တော့အလေအလက်နှလုံးသွင်းခြင်းကစွမ်းဆောင်နိုင်စွမ်းရှိတဲ့တဂလာမေဇတုပေခပြီးရင်မိမိရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့ခံစားချက်မိမိရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့ခံစားချက်တွေအပေါ်မှာနဲ့သုံးသပ်ဆင်ခြင်နိုင်စွမ်းရှိတဲ့အဝိဇ္ဇနုပိက္ခာလို့ဆိုတဲ့ဥပေက္ခတရားတွေဖြစ်ပေါ်လာတယ်။ဒါဆိုရင်ဥပေက္ခက2မျိုး။တဏ္ဍာမစ္ဆတုပိက္ခာ။တဏ္ဍာမစ္ဆတုပိက္ခာဘာကိုပြောလဲဆိုတော့ယုတ်နာဓမ္မသင်္ခါရတရားတွေအပေါ်မှာအလယ်အလတ်နှလုံးသွင်းခြင်းကိုနှလုံးသွင်းခြင်းကစွမ်းဆောင်နိုင်တဲ့စွမ်းအားရှိတဲ့တဏ္ဍာမစ္ဆတုပိက္ခာ။နောက်တစ်ခုကိုယ့်ရဲ့ခံစားချက်နော်။မိမိရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့ခံစားချက်တွေအပေါ်မှာဆင်ခြင်သုံးသပ်နိုင်စွမ်းရှိနေတဲ့အဝိဇ္ဇနုပိက္ခာဆိုတော့ဥပေက္ခတရားတွေဖြစ်ပေါ်လာတယ်။ဒါဒါအရေးကြီးတာ။ကျောင်းကကိုယ့်ရဲ့ခံစားချက်ကိုမပေါ်ပါလဲဆိုရင်စင်ချင်းသုံးသပ်နေစွာမရှိဘူးကိုကဒေါသဖြစ်နေတာဒေါသဖြစ်နေတယ်မသိဘူးဒေါသအာကြီးဒေါသအကြီးမနေမသိဘူးအဲ့ဒါဆိုရင်ဒီပုဂ္ဂိုလ်ကဘာမရှိတဲ့ဆိုရင်အဝိဇ္ဇာပိက္ခာမရှိဘူးလို့ခေါ်တယ်ဒီပုဂ္ဂိုလ်ကမဟုတ်ဘူးသူကမိမိရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့ခံစားချက်တွေကိုခံစားချက်ပုံမှာရင်သုံးသပ်နိုင်တဲ့စွာသို့မဟုတ်အဲ့ဒီမှာပါလဲဆိုရင်အလေအနက်ထားနိုင်တယ်ဒေါသပြေစာအယုံကြောင့်လာလဲဒေါသကြီးအာကြီးဖြစ်မှာပေါ့ဝန္ဒစရာအယုံကြောင့်လာလဲဝန္ဒလေးတာကြီးဝန္ဒအရာဖြစ်မှာပေါ့အလယ်လောက်ထိနေတဲ့ဆောင်းအောင်ဆိုလိုတာပေါ့နော်အဲ့ဒါကိုဥပေက္ခလို့ခေါ်တယ်။နောက်တစ်ခုဥပေက္ခတရားတွေဖြစ်ပေါ်လာပြီးတဲ့နောက်မှာတဲ့ယောဂီတို့တို့ဆင်းရဲတန်တန်ပါ။အောဘာသာအစရှိတဲ့တရားတွေမိမိတန်တန်မှာဖြစ်ပေါ်လာတဲ့အခါအတွေ့အကြုံဝင်လာတယ်တဲ့။အရင်တုန်းကကိုယ်တန်တန်မှာတရားထိနေပုံဘာမှမဖြစ်ဘူး။ခုတော့ပဲလဲဆိုရင်ဆန္ဒကဒီအယောင်လေးလေးပီတိတွေပတ္တတိတွေဒုက္ခတွေဉာဏ်တွေဒါတွေဖြစ်လာတာအဲ့ဒီပုံယောဂီတန်တန်မှာဒီမှာတွေ့ဝင်လာတယ်။ဘေလိုအတွေ့အကြုံဝင်လာတယ်လဲဆိုရင်တဲ့နဝသူဣမိနဝသူမေဣတောပုပ္ပေဧဝရူပောဩဘာသောနာဩပန္နငါယတန္တမှာအရင်တုန်းကဩဘာသလို့ခေါ်ဆိုရတဲ့ကိုယောင်ကိုဝါတွေမဖြစ်ဖူးပောင်ဘူးအခုတော့ဖြစ်ပေါ်လာပြီဆိုပြီးမြေတန္တမှာဖြစ်ပေါ်လာတဲ့သူဩဘာသအစရှိတဲ့တရားကိုပါအပေါ်မှာတွေ့တာမမောခြင်းကိုပြုတ်တတ်တဲ့သဘောရှိတဲ့အမတမှာတေမွေနှုညံ့တဲ့တဏှာလို့ခေါ်ဆိုရတဲ့နိဂံတိတွေဖြစ်ပေါ်လာပြန်တယ်နိဂံတိသူကပုံပြီးရောနှုညံ့တာနိဂံတိကတဏှာလာမှာပေါ့နော်ရှေးကပဲလဲဆိုရင်ကိုလုံးကိုချုပ်ဖြတ်တယ်နော်ရှေးကကိုလုံးဖြစ်ပြီးတော့ပဲသူကနောက်ဆုံးဆရာကြီးနော်ဘာလဲဆိုရင်ဥပဒနာညွန်ညွန်တရား10ပါးထဲမှာသူကပဲသူကအဓိက main ကြတယ်ရှေးကရှစ်လုံးကရမှုတော့မလွယ်တာနော်ဒီနိဂံတိဆိုတာငြိမ်းဖို့ဆိုတာတော်တော်ခင်းကျင်းတယ်ဘုန်းကြီးတို့ပြောကြတယ်မို့လားပိမိတလာမင်းကြီးကလေသောတပန်ဖြစ်တယ်သောတာပန်ဖြစ်မယ်ဆိုရင်သောတာပန်အနည်းဆုံးဒီပုဂ္ဂိုလ်ရကသီလနဲ့လုံထားတာလေအရိယာနဲ့ဖြစ်နေတယ်။ဒါကအနည်းဆုံးဆိုသူတို့ဒီပုဂ္ဂိုလ်ကနှစ်မြချောင်းတက်မှာစက်တဲ့နေရာရွေးလို့ရတယ်။နော်အဲဒီလိုရွေးကြတာပဲလေနာမည်ရင်းလို့နော်ဘုရားကဝိသအားလို့ထင်ရှားတဲ့ပုဂ္ဂိုလ်တွေပေါ့နော်။သူတို့ပဲသူတို့နဲ့ level down လို့ဖြစ်နေတယ်။ဗိမင်တရာမင်းကဘာကြောင့်သူကသရုမဟာလီနဲ့တည်းရဲ့အမျိုးနဲ့ဖြစ်တယ်ပါလဲဆိုရင်ကချစ်တဲ့နဲ့ထဲမှာသွားပြီးရောသွားဖြစ်ရတာလဲဆိုတော့ပြောမလဲအမိန္ဒရာမင်းကအဲ့ဒီသုမနဲ့လည်းအလုပ်ချင်းဖြစ်တဲ့ကန္နဘအမျိုးနွယ်မှာသူကဘဝပေါင်းများဆိုတာဖြစ်ခဲ့တဲ့အလေအဲ့မှာသူကလည်းအဲ့ဒါဆိုတော့သူကအဲ့ဒီဘဝလေးကိုဆွဲလန်းနေတဲ့စိတ်တဏှာလို့ခေါ်တယ်အဲ့ဒါကိုပဲနိကန္တိလို့ခေါ်တယ်ဦးဇနုကြည့်ပါလားနော်ဦးဇနုညီမပြဘလောက်ပဲဆင်းရဲဒုက္ခရောက်ရောက်အချိန်တန်ရင်ကိုကပြန်လိုက်ချင်တာလीဟုတ်တယ်ဒါကိုပဲနိကန္တိလို့ခေါ်တယ်ဟိုမွေးဖွားရမည်ကိုဒါတော့မှနော်တခါပဲမွေးပါလေနော်ဘဝကြောင့်ပဲလဲဆိုရင်နှစ်ပေါင်းများစွာဖြစ်ခဲ့တာပေါ့ကောနော်ဘဝများစွာဖြစ်ခဲ့တာမဟုတ်တော့ဘူးကြည့်ရတာဆိုလိုတာကတော့အားလုံးပြန်မောင်းလိုက်မယ်ဆိုရင်တဲ့ဒီဇနာကဒီယွန်းနန္ဒမသင်္ခါရသုံးပါးဒီခန္ဓာ၅ပါးရဲ့အဖြစ်အပျက်ကိုယောဂိတုတို့ဆင်တန်တန်ပါဒီတရား၁၀ပါးပေါ်လာတယ်။ဘာလဲလဲဆိုတော့ဩဘာသရဲ့ပီတိရဲ့ပတ္တိဒီမောကအက္ခာသ
ုခာညာနာဒီဥပေက္ခဏိကံဒီတို့ဆိုရဲဒီတရား10မျိုးကိုဥပဒနာတရားတို့ကိုတဲ့တင့်ကြံကြုံကအထုံးနေတဲ့ယောဂီသူတော်ရှင်ရဲ့အဖို့သောတာပတ္တိမတ်သောတာပတ္တိဖို့လို့ဆိုရဲတရားတို့တရားမြတ်ရရှိဖို့ရန်အတွက်အဟံတားတွေဖြစ်နေလို့အဲဒီတရား10မျိုးကိုဘလို့ခေါ်လာလဲဆိုတော့ဥပဒနာညမျိုးကြောင့်တရားစေဘာလို့ခေါ်ဆိုတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒကနမ်းမှာဒီနေရာမှာပေါ့လေဝိပဿနာဉာဏ်ကြောင့်တရားစေဘာဆိုတာကအကုန်လုံးကတော့အရှိကဩပါဒာပီတိပတ္တတိအဒီမောကပက္ခဟာဒုက္ခညာလာအဒီဥပေက္ခအဲ့ဒီရှိရ5မျိုးသောတရားတွေကတော့သူကတော့ဘာလဲဆိုတော့ဝိပဿနာဉာဏ်ကြောင့်ဆိုတော့လဲပဲသူတို့တွေကလည်းအာဟုတို့တွေကြောင့်ဖြစ်ပေါ်လာတဲ့တရားတွေမဟုတ်ဘူးဒါကြောင့်ဝိပဿနာဉာဏ်ကြောင့်တရားလိုပါလဲဆိုရင်ခေါင်းစဉ်တက်ထားတော့လဲပဲတကယ်ဝိပဿနာကိုညှဉ်းဆဲတဲ့တရားကတော့အဲ့ဒီကိုယ်ပေါ်မဟုတ်ဘူးတဲ့အဲ့ဒါဆိုဒီမှာကနောက်ဆုံးဥစဉ်ဒီမှာကာလချတာတဲ့နိကန်တိနိကန်တိကျတော့သူကဒီမှာတက်နှက်ခြင်းတယ်သူကျတော့ဒီမှာတဏရဲ့ဒိဋ္ဌိရဲ့မာနရဲ့ပေါင်းထားတာဒီနိကန်တိရဲ့အဲကြောင့်တဏဒိဋ္ဌိမာနကအာဟုသောတရားတွေဖြစ်တယ်အဲ့တော့အာဟုသောတရားတွေကြောင့်ဖြစ်ပေါ်လာတဲ့ဒီနိကန်တိကလည်းတကယ်ဥပဒနာညဉ့်ညွန်ကြောင့်တရားအစစ်ဖြစ်တယ်။ကျန်တဲ့ကိုမျိုးရှိကကိုမျိုးသောဩဘာသာပိဋိပတ်တိအဒီမောခပက္ခဟာဒုက္ခညာနာတတိဥပ္ပကရှိကကိုလုံးသောတရားတွေကတော့တကယ်ဥပဒနာညဉ့်ညွန်တရားမဟုတ်ပါဘူးတဲ့။ဥပဒနာညဉ့်ညွန်တရားအစစ်အမှန်ကတော့တဏ္ဍာဒိဋ္ဌိမာနတွေရဲ့မာနတွေကြောင့်ဖြစ်ပေါ်လာတဲ့ဒီနိကန္တိကပါလေတကယ်ဥပဒနာညဉ့်ညွန်တရားအစစ်ဖြစ်တယ်လို့တလို့ပါလဲဆိုရင်ပြန်ပြီးတော့ခွဲခြားလိုက်တယ်ပေါ့နော်။အဲဒါတို့ရှင်းဆက်သွားကြစို့။ယုံနာဓမ္မသင်္ခလာတရားတွေကိုအနေစာဒုက္ခအနတ္တလို့လက္ခဏာရင်သုံးပါတို့ဒီဥပဒနာပွားများဥပဒနာရှုပြီးတော့ပွားများအထုနဲ့ယောဂီတော်စင်ရဲ့တန်တာပါတဲ့။အဲ့ဒီဥပဒနာညဉ့်ညွန်တရားတွေဖြစ်ပေါ်လာပြီဆိုရင်ဘာဆက်လုပ်ရမှာလဲပေါ့နော်။မိမိရှုမှတ်ပွားများအထုနေစေဥပဒနာတွေကိုခဏရက်လိုက်ပြပြပါလို့ရမှာဥပဒနာညညတရားတွေကိုဖြစ်ပေါ်လာမှုအပေါ်မှာစင်ခြင်းသုံးသက်ရမယ်ဘယ်လိုစင်ခြင်းသုံးသက်ရမှာလဲတဲ့ဘယ်လိုစင်ခြင်းသုံးသက်ရမလဲဆိုရင်တဲ့နာဝတ္တမေဣတောပုပ္ပေဧဝရူပာဩပါဒာတယောဥပ္ပန္နပုပ္ပာငါရတန်တမှာဒီဥပဒနာတရားတွေအာမထုတ်မယ်ရှေ့ရခင်ကအခုငါတဏ္ဍာမှာဖြစ်ပေါ်နေတဲ့ဩဘာသကိုယောင်ကိုဝါးတွေဆိုတာကမဖြစ်ဘူးပေါ့မှန်တာပေါ့နော်ကိုယောင်ကဖြစ်တယ်ဆိုတာကအခုမှဒီဥပဒနာတရားကိုအထုတ်လိုက်မှဖြစ်ပေါ်လာတာလေအဲကြောင့်သူကဆင်ကျင်တာငါတဏ္ဍာမှာတဲ့ဒီဥပဒနာတရားတွေအမှတ်တို့မြေရှေ့ရခင်ကအခုငါတဏ္ဍာမှာဖြစ်ပေါ်နေတဲ့ဩဘာသကိုယောင်ကိုဝါးဆိုတာကမဖြစ်ဘူးဘူးအဲသူကဆင်ကျင်သုံးသပ်တာပေါ့နော်အဒယာမဂ္ဂမတ္တသမေအခုလောငါတဏ္ဍာမှာကိုယ်ယောင်ကိုယ်ဝါတွေဖြစ်ပေါ်လာပြီဆိုတာတကယ်ပဲမတရားတွေကိုမတရားတွေရလို့ဖြစ်မယ်ဖလာဘတ်တော်သမီးအခုလောငါတဏ္ဍာမှာကိုယ်ယောင်ကိုယ်ဝါတွေဖြစ်ပေါ်လာပြီဆိုတာတကယ်ပဲကိုတရားတွေရလို့ဖြစ်မယ်လို့အစ်ဒီအဂဟိတောပါအဲ့ဒီလိုမမက်ယူမထင်မြင်လိုက်ပါနဲ့ယောဂထင်မြင်တတ်တာလေဒီမှာလည်းပြောနေကြတာမို့လားအာဒီ message အဒီယဆံခံကိုရောက်နေပြီเนาะပြောကြတာလေဘယ်လိုလုပ်အဒီယဆံခံရောက်တယ်ပြောလို့ရမှာပေါ့เนาะပြောရုံနဲ့ထုံးစံမရှိပါဘူးပေါ့เนาะသူကဒီဥပဒနာတရားကိုသူကဒီအာကဆန္ဒကဝိရိယရှိရှိနဲ့ကြိုးစားအားထုတ်တဲ့အခါမှာသီလတွေလည်းစင်ကြယ်နေတယ်ကြိုးစားအားထုတ်မှုကလည်းပဲမှန်ကန်တယ်လမ်းကြောင်းကလည်းပဲကြိုးစားအားထုတ်ဝိရိယလည်းရှိနေတယ်လမ်းကြောင်းလည်းမှန်ကန်နေတယ်ဆိုရင်သူကဒီမှာတော့တိုးလာဒါကဒီကဖြတ်ကိုဖြတ်မှာမဖြတ်လို့မရဘူးဒါကလည်းဆိုရင်ဒါကိုဖြတ်ပြီးမဟုတ်ဘက်ကလည်းဆိုရင်မညာပေါ်ပါလေလက်ဒါကတွေ့ကိုတွေ့မှာလက်ဒီမှာအများစုကကိုကြောင့်ကိုဝင်ထွက်လာပြီးဆိုရင်ဟာငါတရားလို့ရပြီတရားရဲ့အရှင်ကြောင့်အစမဖြစ်ဖြစ်တတ်တယ်ဆယ်မျိုးကောကိုပြန်စမ်းစစ်ခြင်းနော်လက်ဒီမှာလည်းဒီယောဂီတို့လည်းဆင်ခြင်းရမှာအတ္တအာဂောမတ္တမြအခုလောငါတဏ္ဍမှာကိုကြောင့်ကိုဝါတွေဖြစ်ပေါ်လာပြီဆိုတာကတကယ်ပဲမတရားတွေရလို့ဖြစ်မဲလို့ကျွတ်ထင်သွားတာလက်ထင်ပြီးအဲ့ဒါပဲသူကပါလဲဆိုရင်တာညာနေတယ်အဲ့ဒါဆိုဟိုဘောကဒီဘောကိုဝါပါလဲဆိုရင်လမ်းကြောင်းလွဲသွားပြီအလာဘတ်တော်သမီးအခုလောငါတဏ္ဍမှာကိုယောင်ကိုဝါးတွေစသဖြင့်တရားအစီအမျိုးပေါ်လာပြီဆိုတာကငါပိုတရားတွေရလို့ဖြစ်မယ်အဲ့မှာပြောတာရတဲ့ဆင်ဖြစ်တယ်အဲ့တော့ဘာလဲဆိုရင်အဲ့ဒီလိုတဲ့ ETL ဂိတောအဲ့ဒီလိုမမတ်ယူမထင်မြင်လိုက်ပါနဲ့တဲ့ရှေ့ဆက်ပြီးတော့စဉ်းစားလိုက်အောင်တဲ့အီမေဩဘာနာတေယောတနာ
ဒိဋ္ဌိမာနဝတုတာယနာမကောငါရဲ့တဏ္ဍာမှာဖြစ်ပေါ်လာတဲ့ဒီကိုယ်ရောကိုယ်ဝါစတဲ့တရားတွေဟာတဏ္ဍာမာနဒိဋ္ဌိတို့ရဲ့တည်ရှိရာနေရာဖြစ်နေတာဖြစ်လို့မတရားပေါ်တရားမဟုတ်ဘူးအားလည်းမလားနော်ဒီဩမာသဆက်ကိုယ်ရောကိုယ်ဝါတွေကဘာကြောင့်ဖြစ်တယ်လဲဆိုရင်တဏ္ဍာတွေကြောင့်မာနတွေကြောင့်ဒိဋ္ဌိတွေကြောင့်အဲဒီကဘာလဲဆိုရင်သူတို့ရဲ့တရားဖြစ်တော့တရားကဖြစ်ပေါ်လာတာဖြစ်တယ်မရှိတော့ဘူးလားပေါ့မရှိမှာပေါ့လို့ဆိုတော့ဒါပေါ့နော်ဒီလိုတည်းအဲ့တော့ဘာလဲဆိုရင်ဒီတဏ္ဍာမာနဒိဋ္ဌိတွေရှိနေတဲ့အတွက်ကြောင့်ကိုယ်တဏ္ဍာမဟာငါအယောင်ထွက်လာပြီးငါပိဋိခံစားရတယ်ငါခံစားရတယ်နော်ငါချမ်းသာတယ်ငါမချမ်းသာစသဖြင့်ဒါတွေဖြစ်ပေါ်နေတာဖြစ်တယ်မတရားပုရိယမှာအဲ့ဒါတွေမရှိတော့ဘူးနော်ဆိုလိုတာအဲ့တော့လေဒီတဏ္ဍာမာနဒိဋ္ဌိတို့ရဲ့တည်ရှိရာနေရာဖြစ်နေတာဖြစ်လို့ဒါကမတရားပုရိယမဟုတ်ဘူးအထာကောဝိပဿနုကိလေသာဧဝဒေကနံကြတော့အခုငါတဏ္ဍာဖြစ်ပေါ်နေတဲ့ဒီကိုယောင်ကိုဝါစတဲ့တရားတွေဟာဝိပဿနာညညို့ကြောင့်တရားတွေသာဖြစ်နေတယ်။ဒါဆိုရင်ဒီမှာဆိုပြီးတော့ပြောပြတာလေမဟုတ်တာပေါ့။ဒါဆိုရင်ဒါတွေကသောတာပတိမမဟုတ်ဘူး။နော်ဒါကမတရားနေမဟုတ်ဘူး။ဒါတရားမဟုတ်ဘူးဆိုတာသိသွားတာနော်။ဒါတို့ထက်စဉ်းစားတယ်တပိဏိမုဒ္ဒံဝိတိပတိတန်တံ။ဝိတိပတိပန္နံဝိပဿနာဉာဏ်နဲ့မကောကိုယ်ဝိပဿနာဉာဏ်ဉာဏ်ကြောင့်တရားတွေကလွတ်မြောက်တဲ့အဲ့ဒီဝိပဿနာဉာဏ်ကြောင့်တရားတွေကလွတ်မြောက်တဲ့ဝိပဿနာဤမှန်တိုင်ဖြစ်တဲ့နိဗ္ဗာန်ကိုသွားရောက်ရာဖြစ်တဲ့ဝိပဿနာဉာဏ်တည်တာဝိပဿနာဉာဏ်တည်တာမတရားပုတရားဖြစ်ပြီးတယ်အဲ့ဒီလိုလမ်းမနဲ့လမ်းမရဲ့သဘောလက္ခဏာကိုခွဲခြားသတ်မှတ်ပြီးဆုံးဖြတ်နိုင်တဲ့ဉာဏ်ရှိရမယ်ဆိုလိုတာကတော့အဲ့လိုလမ်းမနဲ့လမ်းမသဘောတရားကိုခွဲခြားသတ်မှတ်ပြီးဆုံးဖြတ်နိုင်တဲ့ဉာဏ်ရှိပြီအဲ့လိုဆင်ခြင်စဉ်းစားရမယ်ဆိုလိုတာအဲ့လိုဆင်ခြင်စဉ်းစားနိုင်တဲ့ဉာဏ်ကိုပါခေါ်လာလဲဆိုတော့ဒီမှာအဲ့ဒီတော့လမ်းမနဲ့လမ်းမရဲ့သဘောလက္ခဏာကိုခွဲခြားသတ်မှတ်ပြီးဆုံးဖြတ်နိုင်တဲ့စွမ်းအားရှိတဲ့ဉာဏ်ကိုတဲ့လမ်းမနဲ့လမ်းမကိုတိကျကျခွဲခြားသိတတ်လို့လမ်းမနဲ့လမ်းမကိုတိကျကျခွဲခြားပြီးမြင်တတ်လို့လမ်းမဖြစ်နေတဲ့ဥပဒနာညွှန်ကြောင်းတရားတွေကိုလမ်းမဖြစ်တဲ့မတရားဖို့တရားတွေပဲလို့ပြတတ်ထင်မြင်တဲ့သိရှိမှုတွေကိုဖယ်ရှားသုတ်သင်တတ်လို့တဲ့။အခေါ်ရဲဆိုတော့မတ်ကဉာဏတဏ္ဍဝိသုဒ္ဓိလို့ဆိုတာဖြစ်တယ်။မတ်ကဆိုတာကလမ်းအမတ်ကဆိုတာလမ်းမဟုတ်ဘူးဆိုတာကမတ်ကဆိုတာကလမ်းမှပေါ့အမတ်ကဆိုတာလမ်းမှပေါ့အဲ့တော့ဒါကလမ်းမနဲ့လမ်းမတို့တို့ပဲဝိပဿနာတရားကိုကျင့်ကြံကြိုးစားအထုလက်ကမှာဒီတရား7ပါးဒီလမ်းမဖြစ်တယ်ဒါတရားတရားမဟုတ်ဘူးဒါဒီတရား7ပါးကလွတ်မြောက်တဲ့ဟောသနာပြောကတဲ့ယုတ်တရားနဲ့တရားတွေရဲ့အနိစ္စဒုက္ခအနတ္တကိုရှုစဉ်းကျင်တဲ့ဝိပဿနာဉာဏ်ကသာလေအကလမ်းမဖြစ်တယ်ဒီလမ်းမကိုရှောက်မှသာလေငါလိုချင်တဲ့မဉ္ဇဉ်ပဉ္စဉ္ဇဉ်ရမှာဖြစ်တယ်လို့ယောဂိတ္တောဆိုရင်သိရှိတဲ့ဉာဏ်ကိုဒီမှာပါလဲဆိုတော့မကဉာဏတဏနာဝိသုဒ္ဓိလို့ခေါ်တယ်ဒါကတရားတို့တရားမြတ်ရောက်တဲ့အစဉ်ရောက်သေးဖို့နော်ဒါကဘာလဲဆိုဝိသုဒ္ဓိစကံစင်ကြမှုကိုပြောနေတယ်ဉာဏ်လေးစင်ကြတာလို့ဆိုတော့ဒါကဉာဏ်လေးစင်ကြဆိုတာကဒါကတော့ကျင့်စဉ်မှန်တယ်ဒါကတော့ကျင့်စဉ်မှန်ဒီစေဘာသည်ဒါလမ်းမဖြစ်တယ်ဒီစေဘာကလွတ်မြောက်နေတယ်ဒီယုတ်တရားနဲ့တရားတွေရဲ့အနိစ္စဒုက္ခအနတ္တဘောတွေကိုကြာကြာနာသိမြင်နိုင်တဲ့ရှုနိုင်တဲ့ဥပဒနာဉာဏ်ကသာလေလမ်းမဖြစ်တယ်လို့သိတာဒီဘီယောသူရဲ့ဉာဏ်အမြင်ကဆင်ကျင်လာတာအဲ့ဒါကိုပဲမတ်ကဉာဏ်နာဝိသုဒ္ဓိစကံကိုရောက်တယ်လို့ခေါ်တာနော်နောက်တစ်ခုပြန်တော့ဆက်လိုက်ကြပါဦးကျုပ်နောက်တစ်ခုကတော့ပရိပါဒဉာဏ်တဏ္ဍဝိသုဒ္ဓိစကံပေါ့နော်ပရိပါဒဉာဏ်တဏ္ဍဝိသုဒ္ဓိအဲ့တော့ဥစဉ်တော့မှဉာဏ်စဉ်စမပြောမှာပေါ့နော်ဒီသမထဉာဏ်ကစပြီးရဒီနောက်ဆုံးမှလည်းသစ္စာမကဉာဏ်နဲ့ရောက်နေနေစေပါအဲ့တော့သမထဉာဏ်မှာကဆန္ဒကဒီမက္ကဉာဏနာဝတ္တိစခန်းမှာသူကမန္တနဉာဏ်နဲ့သူကစဉ္ကျင်သုံးသပ်ခဲ့တာရှေ့မှာပါတဲ့ဆိုရင်သမန္တနဉာဏ်နောက်မှာကပါတဲ့ဆိုရင်ဥဒယပယဉာဏ်နှစ်မျိုးနဲ့ရှေ့ကဆိုလို့အခုပြောခဲ့တဲ့မက္ကဉာဏနာဝတ္တိစခန်းမှာသူကဉာဏ်စဉ်နှစ်မျိုးနဲ့သူကသုံးသပ်ခဲ့တယ်သမန္တနဉာဏ်နဲ့ရှေ့ပိုင်းကိုသမန္တနဉာဏ်နောက်ပိုင်းကိုပါတဲ့ဆိုရင်နောက်ပိုင်းမှာဥဒယပယဉာဏ်နဲ့စဉ္ကျင်သုံးသပ်ခဲ့တယ်အခုဒီပရိပလဉာဏနာဝတ္တိစခန်းမှာကြာတော့သူကဘာလို့ပါလဲဥဒယပညာမှာဆိုင်သစ္စာလုံးသစ္စာလုံးတော့မှဉာဏ်တိုင်အောင်ကိုးပါးသောဥပဒနာဉာဏ်ဆိုတော့
မတ္တိကိုတော့ညာနာနာဝတ္တုတ္တိအချင်းဖြစ်တဲ့ဉာဏ်အမြင်ရဲ့ဆင်ခြင်ခြင်းကိုပဲဒီနေရာမှာပရိပါဒညာနာနာဝတ္တုတ္တိဒါလို့နားမလေးပေါ့နော်အောက်မှာနည်းနည်းလေးဖတ်လိုက်ပေါ့နားလည်သွားလိမ့်မယ်ပါဠိတဲ့ချက်ကညာသူရမူရင်းပါဠိပေါ့နော်တထာပရိပါဒဥမ္မတ္တတဏ္ဍဥဒယပယညာနာတော့ပဋ္ဌာယယာဝနုလောမတိလက္ခဏာဝိပဿနာပရံပရာယပရိပိစ္ဆန္တတနာဝဝိပဿနာညာနာမိပရိပါဒညာနာတဏ္ဍဥဒ္ဒတိနာမောဒါကောင်စလို့ငွေပါဠိပါပါနော်သိညုံတရပါဠိပြောတယ်ငွေပါဠိအဲ့တော့လေမဂ္ဂမဂ္ဂညာနာဥဒ္ဒတိစကံပါပြဆိုထားတဲ့အတိုင်းပဲတဲ့ဩဘာသာအစရှိတဲ့ဆယ်ပါးသောဥပဒနာညောင်းဘေးရန်တို့မှာလွတ်မြောက်လာတဲ့ယောဂိတုရောစင်ကမလွတ်လာပြီနော်လွတ်လာလို့တော့ပါလေဒီမှာရောက်လာပြီလေမလွတ်ရင်အဲ့ဒီစကံမှာ तू ကကြနေခဲ့ပါလေဟုတ်လားတော့မဂ္ဂမဂ္ဂညာနာလောကုတ္တရစကံမှာပြည့်စုံထားသည့်အတိုင်းဩဘာသာအစရှိတဲ့ဆယ်ပါးသောဥပဒနာညို့ကြောင့်ဘေးရန်တို့မှာလွတ်မြောက်လာတဲ့ယောဂိတုရောစင်ကယုံနံဓမ္မသင်္ခဏတရားတို့ရဲ့အဖြစ်အပျက်ကိုသိသောကုဒ္ဒယပယညာမှာအစ၍နိစ္စလူမကနိစ္စလူနိစ္စနုလောမဉာဏ်တိုင်အောင်ယုံနံဓမ္မသင်္ခဏတရားတွေကိုအနေစာဒုက္ခအနတ္တလိုလက္ခဏာယသုံးပါးသို့တင်၍ဝိပဿနာအစဉ်စဉ်အားဖြင့်ပွားများအားထုတ်လိုက်တဲ့အခါမှာတဲ့ဗာလင်ပေါ်လာလဲဆိုတော့အဲ့ဒီယောဂိတန်တမှာဝိပဿနာဉာဏ်ကိုပါဖြစ်ပေါ်လာတယ်အဲ့ဒီဖြစ်ပေါ်လာတဲ့ဝိပဿနာဉာဏ်ကိုပါကိုပဲဒီနေရာမှာပရိပါဒဉာဏတဏ္ဍဝိသုံးဒီလို့ခေါ်ဆိုတာဖြစ်တယ်ဒါဆိုရင်ပြန်ချုံးလိုက်မယ်ဆိုရင်ဒီဩဘာသစာလုံးမနဲ့ညီညွတ်တရားဆယ်ဘက်ကလွန်မြောက်တဲ့ယောဂိတောတော်စင်ကယုတ်တရားယုတ်နာနာမသင်္ခဏယုတ်တရားနန္တရားတွေကိုပါပဲနော်အနေစာဒုက္ခအနတ္တလို့ရှုလိုက်မယ်ဆိုရင်အဲ့ဒီယောဂိပုဂ္ဂိုလ်တဏ္ဍာမှာဥပဒနာဉာဏ်ပိုးပါပေါ်လာလိမ့်မယ်အဲ့ဒီပေါ်လာဥပဒနာဉာဏ်အဲ့ဒီပေါ်လာတဲ့ဥပဒနာဉာဏ်ပိုးပါကိုပါခေါ်တာလဲဆိုတော့ပရိပဒဉာဏတဏ္ဍဝိသုတ်တိနားလည်မလားပြန်ပြောမယ်မဂ္ဂတဏ္ဍဝိသုတ်စခန်းပါဥပဒနာဉာဏ်ကြောင့်တရားဆယ်ပါးကလည်းလွတ်မြောက်လာတဲ့ယောဂိတောတော်ဆင်ကဒီရှေ့ဆက်ပြီးရွှေ့လိုက်တဲ့အခါပါဆက်ကျွတ်ပါတယ်ဒီယုတ်တရားနန္တရားတွေကိုပဲယုတ်တရားနန္တရားတွေရဲ့အနေစာမမြင်ဖို့အနေစာဆင်းရဲမှုဒုက္ခပြီးရင်ကိုယ်အလိုချမ်းပဲပြင်မယ်သူရဲ့သဘောတရားဖြစ်မှာအနတ္တအဲ့တော့ဒီယုတ်တရားနန္တရားတွေကိုအနေစာဒုက္ခအနတ္တလို့ရှုလိုက်တဲ့အခါပါယုတ်တရားဆင်မှာဥပဒနာဉာဏ်ကိုပါပေါ်လာတယ်အဲ့ဒီရရှိပေါ်လာတဲ့ဥပဒနာဉာဏ်ကိုပါကိုပဲပရိပါဒဉာဏ်တဏှာဥဒ္ဓတိစကံတို့ရောက်တယ်လို့ခေါ်လိုက်တာပေါ့။ဒါဆိုကျွန်တော်အကျေပြောကြဆို။ပရိပါဒဉာဏ်တဏှာဥဒ္ဓတိမတ္တယဘုရားတွေရရှိဖို့အတွက်တဲ့အချင်းဖြစ်တဲ့ဉာဏ်အမြင်ရဲ့အစဉ်ကျင်းခြင်းဆိုတာဘာကိုပြောတာလဲ။ဆိုရင်ဥပဒနာဉာဏ်10ပါးရှိတဲ့အထက်ကနောက်ဉာဏ်စဉ်5ပါးကိုမိမိရဲ့တဏ္ဍာမှာဖြစ်ပေါ်လာပြီဆိုရင်အဲ့ဒီယောဂိတို့တော်ဆင်ဟာပရိပါဒဉာဏ်တဏှာဥဒ္ဓတိစကံတို့ရောက်ပြီလို့ဆိုတာဖြစ်တယ်။ဥပဒနာဉာဏ်ဉာဏ်စေပါရှိတယ်ပထမသမထနာဉာဏ်ကမဂ္ဂမဂ္ဂဉာဏ်တော်ဝိသုတိစခန်းမှာတဝါရှိမှာသုံးခဲ့ပြီတာဘယ်နော်အဲ့တော့နောက်ဉာဏ်ဉာဏ်ကိုပါကျန်တယ်အဲ့နောက်ဉာဏ်ဉာဏ်ကိုပါမိမြတ်တဏ္ဍမှာဖြစ်ပေါ်လာပြီဆိုရင်ဒီယောဂိတော်ဇေယပရိပါဒဉာဏ်တော်ဝိသုတိစခန်းကိုရောက်ရှိပြီလို့ဆိုတာဖြစ်တယ်အဲ့ဒီဉာဏ်ဉာဏ်ကိုပါကဘာတွေလဲဆိုရင်စဉ်းစားသွားတာပေါ့နံပါတ်1ကတဲ့ခန္ဓာ5ပါးကျွန်တော်ဒီအမေပြောခဲ့တယ်ဟိုမဂ္ဂမဂ္ဂဉာဏ်တော်ဝိသုတိစကံမှာရှုခဲ့တယ်ပေါ့နော်ခန္ဓာ5ပါးရူပခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာခန္ဓာ5ပါးမှာရူပခန္ဓာမှာကအဖြစ်ကိုရှုတာက5ပါးအပြစ်ကိုရှုတာက5ပါးမှာ10ပါးရူပခန္ဓာလည်း10ပါးဝေဒနာခန္ဓာလည်း10ပါးစသဖြင့်ပေါ့နော်အဲ့တော့ခန္ဓာ5ပါးယုံတရားအနန္တရားတွေရဲ့ဖြစ်နေမှုသဘောပြည့်နေမှုသဘောဒါကဥပ္ပယပြည့်အညာကိုပြောတယ်အတော့လေခန္ဓာ၅ပါးယုတ်တရားနန္တရားတွေရဲ့ဖြစ်နေမှုသဘောပြည့်နေမှုသဘောကိုသိနိုင်တဲ့စွမ်းအားဖြင့်ရှိတဲ့ဉာဏ်ကိုဥဒ္ဒယပယဉာဏ်လို့ခေါ်တယ်။ယောဂိတုတော်စင်ကဒီစကားမှာအဲ့ဒါကိုထပ်ရှုတယ်နော်။နောက်တစ်ခုကခန္ဓာ၅ပါးယုတ်တရားနန္တရားတွေရဲ့ဖြစ်နေမှုသဘောကိုမရှုတော့ဘူးပါလဲဆိုရင်ဖြစ်တာကိုမရှုတော့ဘူးသူကပါလဲဆိုတော့ခန္ဓာ၅ပါးယုတ်တရားနန္တရားတွေရဲ့ပြည့်မှုသဘောကိုပဲခြေမှန်များစွာစုရှုစင်ချနိုင်တဲ့စွမ်းအားဖြင့်ရှိတဲ့ဉာဏ်ကိုတော့ပင်ကဉာဏ်လို့ခေါ်ဆိုတာဆိုရင်ဉာဏ်ကိုရသွားပြီအဖြစ်အပျက်ကိုရှုမယ်ဆိုရင်နှစ်စုံပေါ့နော်ဖြစ်တာပြက်တာတစုံရှုမယ်ဆိုရင်ဥဒ္ဒယပယဉာဏ်ဖြစ်တာကိုမရှုတော့ဘဲနဲ့ပြက်တာကိုရှုမယ်ဆိုရင်ပင်ကဉာဏ်ဟုတ်ပြီနော်ဉာဏ်ကိုရတယ်နောက်ဉာဏ်တစ်ခုပါ
ရှင်နေအစားရှိတဲ့ကြောက်စရာကောင်းတဲ့တရားဝါလေးကိုယုတ်တည့်ရဲ့တွေ့မြင်လိုက်ရတဲ့အခါမှာလည်းကြောက်လန့်တဲ့အမှုအရာတွေဖြစ်ပေါ်လာသလိုပါပဲတဲ့ခန္ဓာ၅ပါးယုတ်တည့်ရဲ့နန္တရားတွေရဲ့ပြည့်ချင်းတွေကိုပဲဆွမ်းနကဘင်ကညမမပြတ်တာရှုခဲ့တာဟုတ်ခန္ဓာ၅ပါးယုတ်တည့်ရဲ့နန္တရားတွေရဲ့ပြည့်ချင်းကိုပဲထင်မြင်နေတဲ့ယောဂီတော်တော်စင်အတန်တန်ပါခန္ဓာ၅ပါးယုတ်တည့်ရဲ့နန္တရားတို့ရဲ့ကြောက်မဲ့ဝင်အခြင်းအရာကိုရှုရှင်ကျင်နိုင်စွမ်းရှိတဲ့ဉာဏ်ကိုတော့ဘယဉာဏ်လို့ခေါ်နိုင်တယ်ဟုတ်ပြီနော်ပင်ကညာကခန္ဓာ၅ပါးအပြက်ကိုပဲရှိလို့သူကကြောက်စရာကောင်းလာတာကြောက်စရာကောင်းလာဒီမှာကျွန်တော်ဘယညာလို့ခေါ်နော်အဲ့ဒီဘယညာကိုအာတန်ကယုတ်တိုလို့ဆင်းရပါဆက်လို့ပါတယ်မိလောင်ထားတဲ့အင်းရဲ့ပုံမှန်တန်တန်အပြစ်အနာစာတို့ကိုမြင်တွေ့ရမြင်တွေ့လိုက်ရတယ်လို့ပဲအဲ့တော့ကျွန်တော်အိမ်တိမိလောင်လိုက်ပြီသားမိလောင်လိုက်ပြီဆိုရင်ကျွန်တော်ယုတ်တိရဲ့နော်ဝိုင်းပြီးလူကြီးကယင်းနဲ့ဖြန့်ချလိုက်တယ်အိယာယုတ်တိယမိငင်းသွားပြီဆိုရင်ကြည့်ငါကအနေထားအိယာပျက်စီးသွားပြီခုနကလည်းပဲမိလောင်ထားလို့မဲတယ်ဒီဘက်ကလည်းမင်းတယ်ဘာမှလုပ်လို့မရတော့ဘူးဒါကိုကြည့်ပြရမှလည်းဆိုတော့အိမိလောင်ထားတဲ့အိဟောင်းဟာဟိုဘက်ကမိမလောင်တဲ့အင်းနဲ့ဆက်နိုင်စင်ဘယ်လို့မှကြည့်လို့မရဘူးနော်ဒါကိုဆွနေတာပေါ့နော်အဲ့တော့မိလောင်ထားတဲ့အိရဲ့ပုံမှန်တန်တဲ့အပြစ်အနာစာတို့ကိုတွင့်မြင်ရတွင့်မြင်မြင်တွေ့ရတယ်မြင်တွေ့လိုက်ရတယ်လို့ပဲတဲ့ခန္ဓာ၅ပါးတို့တရားနဲ့တရားတို့ရဲ့အကြောင်းမဲ့ပွဲအချင်းအရာကိုကျမများစွာရှုမှတ်ဆင်ခြင်ယောဂီပုဂ္ဂိုလ်ရဲ့တန်တန်ပါ။ဘာဖြစ်တာလဲဆိုတော့ခန္ဓာ၅ပါးယုတ်တရားနဲ့တရားတို့ရဲ့အပြစ်အနာအစာတွေကိုရှုဆင်ခြင်နဲ့စွာအာရှိလာတဲ့ဉာဏ်ရလာတယ်။အဲ့ဒီဉာဏ်ကိုဘာခေါ်လဲဆိုတော့အာဒီနဝဉာဏ်ခေါ်တယ်။ခန္ဓာ၅ပါးရဲ့အပြစ်တွေကိုမြင်လာတာ။ဟုတ်ပြီနော်။အဲ့ဒါကိုပဲအာဒီနဝဉာဏ်လို့ခေါ်တယ်။ရလာပြီ။အဲ့ဒီအာရိနမညာကျရောက်တဲ့ဆက်ဆက်ရှိမှာပေါ့နော်မိလောင်ထားတဲ့အင်းရဲ့ပုံမှန်တန်တဲ့ပြင်ကြရမြင်တဲ့အခါမှာမိလောင်ထားတဲ့အင်းရဲ့ပုံမှန်တန်တဲ့အပြစ်အနာစာတို့ကိုမြင်တွေ့လိုက်ရတဲ့အခါစိတ်ပြည့်ညှိနှိပ်သွားသလိုပါပဲနော်ခန္ဓာငါးပါးယုတ်တရားနန္တရားတို့ရဲ့အပြစ်အနာစာတွေကိုချိန်မှန်များစွာရှုမှတ်ဆင်ခြင်တဲ့ယောဂီသူတော်စင်ရဲ့ယောဂီပုဂ္ဂိုလ်ရတန်တန်ပါခန္ဓာ၅ပါးတုတ္တရနန္တရတွေအပေါ်မှာငါဖြစ်လာတယ်။ညီမွေးမှုသဘောတွေဖြစ်ပေါ်လာတယ်။အဲဒီညီမွေးမှုသဘောကိုတဲ့ရှုချင်းစံတန်များရှိတဲ့ဉာဏ်ကိုပဲပါကလို့ဆိုတော့နိဗ္ဗိဒာဉာဏ်လို့ခေါ်တယ်။ဒီနိဗ္ဗိဒာဉာဏ်နဲ့ပတ်သက်လို့ဥစဉ်ဒီမှာအကုန်လုံးကတခါတော့ကသူတို့အလုံးချပူးနေတာပါနော်။ဘုရားရှင်ညီလိုဖြစ်တဲ့အနန္တမြတ်သာ။အနန္တမြတ်သာကနော်လူတွေဒီဘက်ကကြည့်ရင်တော့ဒါတော်တော်ကြီးကိုပဲလဲဆိုတော့ကြည်ခွေးစရာကောင်းတာပေါ့လေဒီဘက်ကဖះဘက်ကကြည့်ရင်တော့ဒါအမြန်တမ်းမှဟိုဘာလဲဆိုတော့ဒါနန္ဒနာကလည်းပုဂ္ဂိုလ်တယောက်ကိုထုတ်ဆောင်ပြီးတဲ့သဘောပေါ့နော်နန္ဒမင်းသားမင်္ဂလာဆောင်တဲ့နေ့မှာပဲသူရဲ့ဇနဘနာကလျာဏ်ရှင်တဲ့နန္ဒဆောင်မင်္ဂလာဆောင်တဲ့နေ့မှာပဲနတ်တော်မှာတရားမှုရှိတဲ့သံဃာတွေကိုမင်္ဂလာဆွန်းပင်ကြွတာပေါ့လေဆွန်းစားပြီးတော့မြတ်စွာဘုရားရှင်ကတပည့်ကိုညီတော်ဖြစ်တဲ့နန္ဒလက်ထပ်ပတ်လိုက်တယ်။အဲ့တော့ညီတော်ဖြစ်တော့နန္ဒကလည်းပဲဘုရားကိုချစ်ကြောရွတ်တယ်ဆိုတော့မငြင်းရဲဘူးလေ။ဒါလို့လည်းပါလဲဆိုရင်သူစိတ်ကူးလည်းဩသာနောနောဖြစ်တဲ့မြတ်စွာမြတ်စွာဘုရားကဒီနန္ဒတော်ရဲ့နော်ဒီလက်ဆောင်ရဲ့အပြင်ဆုံးကယူတော့ပါရဲ့။ဒါပေမဲ့နောက်ကနေပြီးတော့သမီးချစ်သွားတယ်။ဘုရားရှင်ကနန္ဒတော်ပြောင်းလည်းမယူဘူး။ဒါလို့ဆိုတော့စသဖြင့်ပေါ့လေကြောက်ရောက်တဲ့အတိအဲကြောင့်မှဘုရားရှင်ကမေးတယ်နော်။နန္ဒမင်းဒီဟောင်းဝင်နိုင်မှာလားမေးတယ်။တို့ရဲ့တာဂီဝင်မင်းမျိုးတွေရဲ့တို့ရဲ့ဘာလဲဆိုတော့လေးဝါသိနေတာပါလေ။လုံနိုင်သလားမေးရင်လုံနိုင်တယ်ပြောပါလေ။လုံလည်းလုံပါလား။သူကတက်ကြောင်။သူကဘာလဲဆိုတော့တက်ကြောင်လေ။စွမ်းနိုင်တဲ့ပုံပေါ်ကောတက်ကြောင်နော်။စွမ်းနိုင်တာ။လုံနိုင်လားဆိုရင်လုံနိုင်တယ်။ဒါပဲလေ။သူတို့မလုံနိုင်တာမရှိဘူး။အဲ့တော့ဘုရားကလည်းအဲ့လားသိတော့မေးလိုက်တာ။နန္ဒမင်းဒီဟောင်းဝင်နိုင်မလားဆိုတော့ဟောနိုင်တယ်ပြောပြောတာပေါ့လေ။ပြောတာပြောလိုက်ရတာ။စိတ်တကောချင်းစိတ်မရှိလူရပါလဲဆိုတော့ယဟန်ပေါ်မှာပြောဘူးအပြေတော့ဘုရားရှင်ကသိတယ်လူရပါလဲဘုရားရှင်ကကျွန်တော်နဲ့တရက်တော့နန္ဒကိုပါလဲဆိုတော့ခေါ်သွားလိုက်တယ်တော်နန္ဒနေရာခေါ်သွားတယ်ခေါ်သွားတဲ့အခါမှာတဲ့ပေါ်ရတယ်မိလောင်ထားတာပေါ့မိလောင်ထားတဲ့အခါမှာမိလောင်ထားတဲ့မှာသင်္ကတော်မှာပါလဲဆိုရင်မိလောင်ထားတဲ့သင်္ကတော်ဆိုတော့စဉ်းစားကြည့်ပါဦးလေသင်္ကတော်ကမဲတဲ့နေပါပေါ့အဲ့ဒီပေါ်မှာအသက်အရွယ်ပုံမင်းနေနေမြောက်မတက်ကိုထိုင်နေတာမြောက်အိုမတက်ကိုပေါ့ဟန်နေတော့မြတ်စွာဘုရားရှင်ကတွေ့လိုက်တော့မေးတယ်နန္ဒမင်းအရင်ချစ်ခင်ရတဲ့ဇနီးဒီဇနဘာနာကလျာဏ်နေတဲ့ဒီအခုမိလောင်ထားတဲ့သင်္ကန်းထားတဲ့မြောက်ပေါ်မှာဘုရားပေါ်လာတယ်။ဟာ။ဘာလို့ဖေမိမမေးရလဲရှင်းတော့။အရှင်ဘုရားရဲ့မိမမေးရရှင်။ဒီတော်ရဲ့အင်မတန်ချစ်ခင်ရတဲ့ဇနဘာကလျာဏ်လာတာပေါ့မြောက်ပေါ်မှာအရှင်ဘုရားတော်ဟောဖြစ်တာပေါ့။ဟုတ်ပြီဟုတ်ပြီရှင်ဘုရားရှင်ကလိုရပါနဲ့ဆိုရင်
နဲ့ပြီတောင်းလိုက်တော့ခေါ်သွားလိုက်တယ်ခေါ်သွားတော့နန္ဒုံဦးကြီးနှမရှိတဲ့နန္ဒမီးတွေကိုပြတယ်ပြတော့ထပ်မေးတယ်နန္ဒာတဲ့အခုဒီနန္ဒမီးတွေနဲ့နော်မင်းအញ្ញချင်းခင်ရတဲ့ဆန္ဒမကလေးတွေဘယ်သူကပို့လှတယ်နန္ဒာလည်းပဲသူကရိုးတယ်ပြောမလားပြောတယ်ပေါ့နော်ရိုးတယ်ပြောမလားတော့မဟုတ်တစ္ဆာပေါ့တယ်ပြောတယ်ပေါ့အရှင်မယားကြီးနိုင်မှာနှက်ရနေချင်းနိုင်မှာနှက်ရနေချင်းဒီနန္ဒမီးနဲ့ဆက်လိုက်ရင်တပိတော့ရဲ့ချေရတယ်ဆန္ဒမကလေးကမြောက်ပုံမှာအဆင့်နဲ့ရှိတော့လေဆိုတော့နော်ဒါကိုပြောချင်တာဒါကိုပြောချင်တာနော်ဒါကိုလည်းဆိုတော့သူတို့ကကိုရောကဦးဇင်းတို့တွေကဘာလဲဆိုတော့နေပြည်တော်မညှိမှုဆိုတာကဘာလဲဒါကိုဦးဇင်းတို့ကအပြစ်မမြင်တော့ဘာလဲဆိုတော့ဒါကိုချစ်ခင်စင်ထင်နေရတယ်ဒီမှာကသူကအပြစ်တွေမြင်လာတဲ့အခါသူဘာလဲဆိုရင်ညှိမှုသွားပြီနော်ဒါဆိုတော့ဒါပေါ့နော်အဲ့တော့ဒီမှာလည်းပဲဒီယောဂိတုတော်ဆင်ကနော်မိလောင်ထားတဲ့အိမ်ရဲ့ပုံပန်လာတဲ့အပြစ်နာဆိုင်ကိုမြင်နေတဲ့အခါစိတ်ပြန်ညှိမှုသွားတယ်မိလောင်ထားတဲ့အိမ်ကဘာမှနေလို့မရတော့ဘူးလေသွားပြင်ပုံမဲ့ပြင်မယ်ဗျာပြပေးမယ်ဗျာဟုတ်တယ်မလို့အဆင်ပြေဘူးအဲ့တော့ဒီရနေသူကလည်းပဲအဲ့လိုပဲဒီယုတ်တရားနန္တရားတွေအပြစ်နာစာတွေမြင်လာတဲ့အခါမှာယောဂိတုတော်ဆင်ညာလာမှာဒီယုတ်တရားနန္တရားတွေကိုသူကညှိမှုသွားတာအဲ့ဒီညှိမှုသွားတာကိုပဲသူကဘာညာခေါ်လဲဆိုတော့အာဒီနဝညာခေါ်အဒီညာဟုတ် sorry မလို့ညှိမှုသွားတာကိုပဲနိဗ္ဗိဒညာခေါ်တယ်အဒီညာရတယ်ဟုတ်ပြီနောက်ဆက်ရှင်းဆက်သွားလိုက်ရအောင်ပိုက်ကွန်ထဲမှာအမိခံရတဲ့ငါအစာချစ်တဲ့တရားတွေဟာပိုက်ကွန်ထဲကနေလွမြောက်ခြင်းကအင်မတန်မှစိတ်အားထက်သန်ဆိုအလိုရှိတဲ့ဘုပဲဟုတ်တာပေါ့ကိုကကိုရင်ထဲမှာမိနေထောင်ချောင်းမိနေတဲ့ပုံကထောင်ချောင်းထဲကလွတ်ခြင်းလို့ပေါ့နော်တို့တူပါပဲတဲ့နောက်တစ်ခုဥပမာတစ်ခုပင်းတေကောင်ပုံကိုလက်ဘင်းမှာခြေဆွဲခံထားရတဲ့အင်မတန်မှရုပ်ရည်အစင်းလှပါလေလွတ်လွတ်ညိုလွတ်လွတ်ညိုတယောက်ဟာလက်ဘင်းမှာခြေဆွဲခံထားရတဲ့ခွေးတေကောင်ပုံကနေအ мян လွမြောက်ဖို့ရစာနာနေရှင်းနေတယ်လို့ပါပဲတဲ့အနာငါးပါးယုတ်တရားနန္တရားတွေအပေါ်မှာညှိမှုသဘောတွေဖြစ်ပေါ်နေတဲ့ယောဂိတ္တရောစဉ်တန်တန်ပါကာမဘုံရူပဘုံအရူပဘုံလို့ခေါ်ဆိုရတဲ့ဘုံ၃ပါးမှာဖြစ်စေတတ်တဲ့သဘောရှိတဲ့ဒီမင်္ဂတရားတွေကလည်းလွမြောက်ခြင်းကအလိုရှိသည့်ရဲ့ဆောင်းလေးပေါ်ဖြစ်ပေါ်လာတဲ့ဉာဏ်ကိုတော့မောစီတုဉာဏ်ဉာဏ်ခေါ်တယ်သူကခန္ဓာ၅ပါးရဲ့အပြစ်တရားမြင်တဲ့အခါသူကလူလည်းမဖြစ်ချင်တော့လည်းလည်းမဖြစ်ချင်တော့ညမာလည်းပဲမဖြစ်ချင်တော့အဲ့တော့ဒီပုံကနေခန္ဓာ၅ပါးလွတ်တဲ့သူကလည်းနိဗ္ဗာန်ကိုသွားကျင်တာလွတ်ချင်တာအဲ့ဒါဆိုတော့အဲ့ဒါဆိုရင်ဒီကာမဘုမအနုမဆိုတဲ့ပုံကကိုယ်ရဲ့ကြည့်ပါဒီကိုယ်ရဲ့ကတော့လွတ်ချင်တာအခုနာကိုပါဆိုရင်အဲ့လိုလွတ်ချင်တဲ့အစွမ်းဖြစ်ပေါ်လာတဲ့ဉာဏ်ကိုပါခေါ်လို့ဆိုတော့မုံစီတုခမညာဉာဏ်လို့ခေါ်တယ်နောက်ကတော့ကြောင့်လို့ဆိုနောက်တဲ့နောက်ဉာဏ်တစ်ခုကသမုဒ္ဒရာအလယ်သို့ယူဆောင်သွားခြင်းခံရတဲ့ညတ်တကောသမုဒ္ဒရာအလယ်ကနေလွံ့မြောက်ဖို့ရန်အတွက်အခွင့်အခါနဲ့ကြုံတိုင်းတဲ့ကန်းဆက်ကိုရှာဖွေနေလို့ပါပဲကျွန်တော်သမုဒ္ဒရာလေးကိုငှက်ပြီးပါပြီပြီးလွှတ်ချလိုက်ဒီဟုတ်တယ်မလားဒီကန်းကပါလဲဆိုရင်ညတ်ကကန်းဆက်ကိုပြန်ကျင်တာမို့လားဒီသမုဒ္ဒရာကန်းဆက်ကိုပြန်ကျင်တာပါလဲဆိုရင်သူကကန်းကိုခဏခဏရှာနေတယ်လို့ပဲတဲ့ကာမဘောင်ရူပဘောင်အရူပဘောင်လို့ခေါ်ဆိုရတဲ့ပုံ၃ပါးမှာဖြစ်စေတတ်တဲ့သဘောရှိတဲ့တိဝံကတရားတွေကလည်းလွံ့မြောက်ဖို့ရန်အတွက်လွံ့မြောက်ခြင်းကိုဖြစ်စေဖို့အတွက်မိမိမြင်အပြီးသောအပြစ်အနာစာရှိနေတဲ့ယုံနာဓမ္မသင်္ခါရတရားတွေကဖန်ဖန်အထက်တဲ့အချိန်မှများစွာပွားများအားထုတ်တဲ့ယောဂိတုတော်စင်းတန်တန်ဖြစ်ပေါ်လာတဲ့ဆိုတော့သုံးသင်းစဉ္ခြင်းအစွာအပြည့်ဖြစ်ပေါ်လာတဲ့ဉာဏ်ကိုပရိသင်္ခါဉာဏ်လို့ခေါ်တယ်။အားလိုက်ပါနော်သင်ချပါလေ။နောက်တစ်ခုနောက်ဉာဏ်တစ်ခုကတော့တဲ့ဆုံးအပ်ပြီးသောစနီးမယားရှိတဲ့အမျိုးသားတဦးကကိုနဲ့အဆင်မပြေတော့လို့ကိုမချစ်ခင်တော့လို့ကိုမှအကျိုးကျေးဇူးမများတော့လို့သမောနှစ်ဦးသားဘဝတာပတ်ဆိုင်တော့လို့ဆွန့်မြလိုက်တဲ့ကိုယ်စနီးနော်စနီးမယားပေါ်မှာလျှို့ရှုလိုက်တယ်လို့ပဲတို့ပဲမျိုးသမီးဆိုရင်လည်းကိုမှနော်အနိုင်ကျင့်တယ်လို့နော်ကိုမှဘာမှမလဲဆိုရင်အကျိုးတရားတွေမများလို့ဆွန့်မြလိုက်တဲ့အမျိုးသားတစ်ဦးပေါ်လေတို့ပါပဲနော်အဲ့တော့ကိုကမလိုချင်တော့လို့ဆွန့်မြလိုက်တဲ့ဇနီးဖြစ်စေခင်ဗျအဲ့ဒီပုဂ္ဂိုလ်ပေါ်မှာလျှို့သူကောင်းအောင်ဆိုးဆိုးကိုဘာမှမပြောမျိုးလိုက်လေးလေးရှိလိုက်လေးလေးရှိလိုက်တယ်လို့ပါပဲတဲ့မိမိမြင်ပြီးတော့အပြစ်အနာစာတွေရှိနေတဲ့ယုံနာဓမ္မသင်္ခါရတရားတွေကိုအဖန်ဖန်အထက်တဲ့ချိန်များစွာပွားများအားထုတ်တဲ့ယောဂီလူတို့စဉ်ပုဂ္ဂိုလ်တန်တာအပြစ်အနာစာတွေရှိနေတဲ့ယုံနာဓမ္မသင်္ခါရတရားတွေကိုလေးလေးရှုခြင်းအစွမ်းအားဖြင့်ဖြစ်ပေါ်လာတဲ့ဉာဏ်အဲ့ဒီဉာဏ်ကိုသင်္ခါရုပ္ပခာဉာဏ်လို့ခေါ်တယ်သင်္ခါရတရားတွေအပေါ်မှာလေးလေးရှုလိုက်တာကောင်းလာလဲပဲဒီစီစီ
အကောင်းလာတာလည်းပဲ ACC ဒါဆိုတော့ဒါပေါ့နော်တင်္ဂလာရီပေါ်မှာသူကတော့ ACC ပါနော်နောက်တစ်ခုကတော့တဲ့နောက်တစ်ခုကခန္ဓာ၅ပါးယုတ်လျာဏ်တရားတွေရဲ့မမြဲမှုအိဋ္ဌာသဘောဆင်းရဲမှုဒုက္ခသဘောသုမယမှုအနတ္တသဘောတွေကိုရှင်းဉာဏ်စဉ်၈ပါးဖြင့်ကြာကြာနာနာဆုရှုမှတ်ဆင်ခြင်ထားတဲ့ဥပဒနာဉာဏ်တွေကြောင့်ရှင်းနိုင်ရရှိလာမဲ့ဥပ္ပဒိပက္ခတရား39ပါတို့အလျော်လောပတ္တိအတွက်သောတာပတ္တိမံကိုတောရှိဖို့နန်းစဉ်လာဘုဒ္ဓဘုံဉာဏ်ရရှိမှဖြစ်ပေါ်လာတဲ့သစ္စာလေးလုံးကဉာဏ်အဲ့ဒီဉာဏ်ကိုဘာခေါ်လဲဆိုတော့အနုနောမဉာဏ်လို့ခေါ်ဆိုကြပါစို့ကျွန်တော်ပြောခဲ့တဲ့မယ်ဆိုရင်ရှင်းအခုပြောခဲ့တဲ့ဒါကကိုယ်ကိုမြောက်ဉာဏ်ရှင်းဉာဏ်ရှင်းပါးရဲ့အစအကြောင်းရှင်းဉာဏ်ကြောင့်အထုတ်လာတဲ့အခါမှာအဲ့ဒီပုံကသူ့ရတဲ့ဥပဒနာဉာဏ်တွေကအရင်ကညံ့လာတယ်ဒါဆိုရှင်းမှာရတော့မှာကဘာညာလဲရှင်းမှာကမဉဏ်ပုံဉဏ်ကရတော့မှာမဉဏ်ပုံဉဏ်ပဲသူကရတော့မှာလေအဲကြောင့်ဘာလဲဆိုတော့မဉဏ်ပုံဉဏ်ဘာလဲဆိုရင်ရဖို့အတွက်အင်မတန်မှလျော့ပန့်နေတဲ့ဉဏ်ကိုပါခေါ်လို့ဆိုတော့ဒီမှာကသစ္စာလူလုံးမိကဉဏ်အဲ့ဒီဉဏ်ကိုပဲဒီမှာကတော့လူဝိညာဉ်ကတော့အန္တုလောမဉာဏ်လို့ခေါ်ဆိုတာဖြစ်တယ်။ဒီဉာဏ်ရှင်ကိုးပါးမှာနောက်ဆုံးပိုင်းကလည်းဆိုရင်ဒီအန္တုလောမဉာဏ်ရောက်ပြီဆိုရှင်းမှာကလူလုံးမဉာဏ်ရောက်ပြီဆိုရင်နောက်ကရတဲ့ဉာဏ်ကမဉာဏ်ပုံဉာဏ်ရောက်ပါမယ်။ဒါကိုဆိုလို့ဒါပေါ့နော်။အခုပြောဆိုလိုက်တဲ့ဉာဏ်ရှင်ကိုးပါးကိုပဲသောတာပတ္တိမတ်တို့ရောက်ရှိဖို့ရန်အကျင့်ဖြစ်နေလို့ခန္ဓာ၅ပါးယုတ်တရားဏတရားတွေမမြင်မှုအိဋ္ဌသဘောဆင်းရဲမှုဒုက္ခသဘောအစုံမရမှုအနတ္တသဘောတွေကိုကြာကြာနာနာတင့်တဲ့မြင်တဲ့နေလို့တဲ့စံကျင်မဲ့ကိလေသာတရားတွေမှာစင်ကြယ်နေလို့ဒီဉာဏ်ကိုပါခေါ်လာတဲ့ဆိုတော့ဒီဉာဏ်ရှင်ကိုးပါးကိုပါခေါ်လာဆိုတော့ပရိပဒာဉာဏ်နဲ့တဏှာဝိသုဒ္ဓိလို့ခေါ်ဆိုရတာဖြစ်တယ်။ဒါဆိုဒီယောဂိတောတော်ရှင်ကဒီဉာဏ်ရှင်ကိုးပါးပေါ့နော်။ဒီဉာဏ်ရှင်ကိုးပါးကနံပါတ်1ကပါဉာဏ်နဲ့နံပါတ်2ကဥဒ္ဒယပိယဉာဏ်နံပါတ်1ကပင်္ဂဉာဏ်နံပါတ်3ကပေယဉာဏ်နံပါတ်4ကအာဒီနဝဉာဏ်နံပါတ်5ကနိဗ္ဗိဒဉာဏ်နံပါတ်6ကမောဇိတုခမဉာဏ်နံပါတ်9ကပရိသင်္ခာဉာဏ်နံပါတ်10ကသင်္ခါရုပ္ပခာဉာဏ်နံပါတ်9ကအနုလောမဉာဏ်ဒီဉာဏ်9ပါး9ရက်နံပါတ်ရောက်လာပြီဆိုရင်အဲ့ဒီယောဂိတောတော်ဆင်ကပြောတာပြည့်လဲဆိုရင်ပရိပဒာဉာဏ်တဏှာဝိသုစကံကိုရောက်ရှိသွားပြီဒါဆိုရင်ရှေ့မှသူရလာမှဉာဏ်ကအញ្ញနဲ့ဆိုရင်မဉ္ဇဉ်ပုံဉ္ဇဉ်ရောက်ပြီလို့ဆိုတာပေါ့နော်။ဒါဆိုကျွန်တော်တို့ရေကဒီဝိသုဒ္ဓိခုနှစ်ပါးမှာအကျဉ်းဉာဏ်ကျွန်တော်တို့ရေကနားလည်မယ်ဆိုရင်ကျွန်တော်တို့ဒီဝိသုဒ္ဓိခြင်းစဉ်ကိုကျင့်တဲ့အခါမှာအေမနာမအထောက်အပံ့ပြုတာပေါ့နော်။ဒါဆိုကျွန်တော်နေရတော့ခန္ဓာငါးကြောင့်ကျွန်တော်နောက်တစ်ပတ်ကျွန်တော်သင်္လာမပါလေပြန်စောင့်ကြအောင်ဆိုနော်။ဩဒာနာနနစိတံတိတ္တုဩဒာနာနနစိတံတိတ္တုဩဒာနာနနစိတံသာတုသာတုသာတု